八月都比地震的야전이진으로전사진으로마공시공신시들루진으로디다카마마미보레루리마트보레루리핏디메크리도나이달롱도와레핏데니어구냐핏데트쩌앙디니마비야타킨예베마노아우마비얀레트위송야도어퀘비야타킨빈신삐로무로쩌앙비야신나마로고시우소치모마레할렐루야할렐루야ဒုတိယအနေနဲ့ကျွန်တော်ကျေးဇူးတင်စကားပြောချင်တယ်ဒီနေ့ဒီမှာပလင်ပေါ်မှာတရားဟောနိုင်ဖို့ရတဲ့အတွက်ကျွန်တော်ကိုအချိန်ပေးတဲ့ဒီမှာရှိတဲ့တင်းထောက်လူကြီးများတင်းတို့တင်းသားများအားလုံးအပေါ်မှာအထူးပဲကျေးဇူးတင်တဲ့အကြောင်းကျွန်တော်ပြောချင်တာဖြစ်ပါတယ်ကျွန်တော်ကိုကိုနည်းနည်းမိတ်ဆက်မယ်ဆိုရင်ကျွန်တော်နာမည်ကဆရာဇမ်လို့လည်းခေါ်တယ်ကျွန်တော်နာမည်ရင်းကစွမ်ခေါ်ဇမ်ဖြစ်တယ်ကျွန်တော်တို့ဘူလက်တင်ထဲမှာနည်းနည်းရှိတာမားတယ်ပြန်ပြမပြင်ပေးကြပါဆန်မဟုတ်ဘဲနဲ့ဇမ် Z A M ဖြစ်ပါတယ်ဆရာဇမ်လောက်ခေါ်လို့ရပါတယ်ကျွန်တော်ကတတိမာဟာတတိမာကြီးပြင်းလာပြီးမှဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုရန်ကုန်မှာကျွန်တော်တင်ကြားခွင့်ရပါတယ်1996ကနေပြီးမှ2000ခုနှစ်အထိရန်ကုန် Gospel for Asia Bible College မှာကျွန်တော်ကျန်းစာကျောင်းတက်တဲ့ MD ပတိကျွန်တော်ဘွဲ့ယူတာဖြစ်ပါတယ်ဘွဲ့ယူတဲ့နောက်မှာကျွန်တော်တခါတည်းဘုရားသခင်ရဲ့မူတော်မြတ်မှာပါဝင်တာဖြစ်တယ်ကျွန်တော်တို့အတင်းတော်ကမြန်မာပြည်ယုံကြည်သူများအတင်းတော်ဖြစ်ပါတယ်ကျွန်တော်ကကျန်းစာကျောင်းမှာနာနေ3နှစ်ကျန်းစာကျောင်းမှာစတင်ပြီးတယ်ပြီးရင်ကျွန်တော်တို့ယုံကြည်သူများတင်းတော်ရဲ့တပီလုံး youth director အနေနဲ့ကျွန်တော်တာဝန်ထမ်းဆောင်နေပြီးရင်ကျွန်တော်2008ကနေပြီးမှအခုချိန်ထိတတိမာတတိမတာတနာခရိုင်မှာကျွန်တော်ဥက္ကဋ္ဌအနေနဲ့ကျွန်တော်မှုတော်ဆောင်နေတော့ဖြစ်ပါတယ်ကျွန်တော်မတူပီတငယ်ချင်းတွေလည်းအများကြီးရှိတယ်ကျွန်တော်မတူပီမြို့ပေါ်မရောက်ပေမဲ့နေဒီတော့ရောက်တယ်နေတော်တော်များများဟိုးပလဲဝဖက်ကနေဝင်လာတဲ့လေးမျိုးချောင်းမှာကျွန်တော်တနစ်တခါတော့တွားဖူးတယ်2006 2009 2008 3နှစ်လောက်ကျွန်တော်နှစ်တိုင်းတွားပြီးမှလေးမျိုးချောင်းဟို home အထိပြီးရင်မတူပြီးနေစားအထိကျွန်တော်3နှစ်လောက်ရောက်ဖူးပါတယ်အဲ့ဒီမှာလဲကျွန်တော်ရဲ့လှုပ်ဖို့ဆောင်ဖက်မတူပြီးကဆရာကြီးတွေလည်းရှိရယ်ပြီးရင်ကျွန်တော်ဟိဒီမှာရှိတဲ့လူတွေလည်းအားလုံးတိမှာပါဆရာလုံနေဆလုံးနဲ့အတူတူကြောင်းတက်တာဖြစ်တယ် BTH ပြီးမှကျွန်တော်တို့လမ်းခွဲတယ်သူဘယ်နားရောက်တယ်ဘာလုပ်တယ်လဲကျွန်တော်တို့မသိတော့ဘူးကျွန်တော်ကလည်းကုလုံငားမှသူကလည်းသူ့လုံငားမှပြီးရင်ကျွန်တော်ရဲ့တငယ်ချင်းတယောက်တကယ်ရင်းနေတဲ့တငယ်ချင်းတယောက်ကစတီဗင်ကိုယ်ဆောဇန်ကုံမှာရှိတယ်နေဆွေပြီးသားမှမှုတော်ဆောင်တယ်သူက AG တင်းတော်ဖြစ်တယ်သူနဲ့ဆိုရင်တအားခင်တဲ့ကြောင်းတက်တုံးမှကျွန်တော်တို့ကစံစာကြောင်းမှတီးတဲ့အတိုင်းဟင်းလေးမလောက်ထမင်းလေးမလောက်တဲ့ခါကျတော့ဟင်းမလောက်တဲ့ခါမှာကျွန်တော်တို့နားမှာရှိတဲ့ဈေးမှာရှိတဲ့ပိုက်ဆံလေးကိုစုပြီးမှတငယ်ချင်းကစတီဗင်ကိုယ်ဆောကသွားပြီးမှအဲ့မှာမြေခွက်ရွက်တီကိုသွားဟွဲတယ်တံပြာနဲ့အဲ့ဒီနှစ်ခုဝယ်ပြီးမှပြန်လာတယ်ထမင်းစားခါနေမှာအဲ့ဒီတံပြာလေးနဲ့စားလေးနဲ့တုပ်အဲ့ဒါနဲ့ထမင်းစားအဲ့လိုပဲကျွန်တော်တို့အတူတူနေလာတာဖြစ်တယ်ကျွန်တော်တငယ်ချင်းတွေမတူပီကမိုးတော်ဆောင်တွေအခုဆိုရင်ဆရာလင်းထန်းတို့ဆရာပိုင်ဇာတို့ဆရာလျံချင်းထောင်တို့တော်တော်များများကျွန်တော်တငယ်ချင်းတွေရှိပါတယ်အဲ့ဒီထဲမှာကျွန်တော်မတူပီစကားတခွန်းတတ်တာရှိတယ်ကောင်းငိုင်းဆိုတဲ့ဟာတည်တယ်ကျေးဇူးတင်ပါတယ်လို့ပြောတာဟုတ်တယ်နော်တခုလေးကျွန်တော်တတ်တာပါကောင်းငိုင်းဆိုတဲ့ဟာပြီးရင်ကျွန်တော်ကအခုတတိမာမူတော်ဆောင်နေတော့ဖြစ်တယ်တတိမာကျွန်တော်ရဲ့ချစ်စနေလေးနဲ့ตาတယောက်ရဲ့သမီးတယောက်ရဲ့ကျွန်တော်ကလေးတယောက်နဲ့ကျွန်တော်တို့မိသားစုနေတာဖြစ်ပါတယ်ကျွန်တော်ဒီလိုမိတ်ဆက်တာတခြားမဟုတ်ဘူးတချို့တွေကကျွန်တော်သွားတဲ့နေရာတိုင်းမှာတချို့တွေကလူပြူလို့ထင်တတ်တယ်ချောလို့လားမသိဘူးတချို့တွေကလူပြူလို့ထင်တော့ဆရာမမိမရှိလားလို့မေးတယ်လို့လည်းရှိတော့ပွန်ပွန်လင်းလင်းပဲပြောတာပူကောင်းပါတယ်လို့ဒါကြောင့်ကျွန်တော်မှမိမရှိတယ်ကလေးတယောက်ရှိပါတယ်ကျွန်တော်ရဲ့မိမက
ဟာထစ်တန်းကြောင်းပြဆရာမဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဒီနေ့တရားဟောဖို့အိမ်မက်မှာတော့တစ်ခါမှမမဲ့ဖို့ဘူးဘုရားသခင်ရဲ့ကြံစီဘုရားရဲ့ပြင်ဆင်ခြင်းအားဖြင့်ကျွန်တော်ဒီနေရာမှာရပ်တည်နိုင်တာဖြစ်ပါတယ်ဒီနေ့ဒီမှာရှိတဲ့ငွေကူများအားလုံးကျွန်တော်တွေ့တဲ့အခါမှာထားအထူးပဲခွန်အားရတယ်ပြီးရင်လည်းတကယ်အားရစရာလည်းကောင်းပါတယ်ကျွန်တော်ကသူများတွေဆိုရင်လူနေရင်တိတ်တရားမဟောချင်ဘူးပြီးရင်တရားဟောရင်လည်းတူတူလေးပဲဟောတတ်ကြတယ်ကျွန်တော်မဟုတ်ဘူးကျွန်တော်ကလူနေရင်လည်းပုံမှန်လူများရင်လည်းပုံမှန်တိုက်ပဲကျွန်တော်ဟောမှာဖြစ်တယ်ခဏနေချင်းတရားဟောလာတဲ့အခါချင်းဆရာကပြောတဲ့အတိုင်းပဲလို့ပြန်တီးမှာပါတိတ်လဲမရှိတိတ်လဲမတူကွတ်တီးပဲကျွန်တော်ဟောမှာဖြစ်တယ်ဒီနေ့ကျွန်တော်ဒီမှာအချိန်ရဖို့ရတဲ့အတွက်ပတ်စံကဒီမှာရှိတဲ့တင်းထောက်လူကြီးများနဲ့ပြောပြီးမှတောင်းပေးတဲ့အခါမှာသူကိုယ်လည်းသူပဲကျေးဇူးတင်ပါတယ်လို့လည်းပြောချင်ပါတယ်ကျွန်တော်ဒီမှာ USA နိုင်ငံမှာတော့ကြာရင်နေမှာမဟုတ်တော့ဘူးနောက်လာလောက်ဆိုရင်ကျွန်တော်ပြန်တော့မှာဖြစ်ပါတယ်ခဏကျွန်တော်တို့ visa နဲ့လာလေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကကန်တက်လေးနဲ့နေတယ်ဒီမှာဒီမှာရှိတဲ့ဓမ္မမိတ်ဆွေတွေကြတော့ကြိုက်တလောက်နေတယ်ပြန်တော့တိတ်မပြန်ချင်းကြတော့ဘူးတခါတလေတော့လာကြပါလာပြန်လာကြပါကျွန်တော်တို့ရဲ့တကယ်ချစ်စရာကောင်းတဲ့လှပတဲ့ကျွန်တော်တို့ရဲ့ချင်းပြီကိုလည်းတခါတလေလာကြည့်ကြပါလို့လည်းပြောချင်ပါတယ်အရင်တုန်းစစ်တားတွေအုပ်ချုပ်တဲ့အချိန်တုန်းနဲ့တော့မတူတော့ဘူးလို့လည်းကျွန်တော်ပြောချင်ပါတယ်အနေချင်းကျွန်တော်တို့ရဲ့အတရတာတစ်ခုလေးနဲ့တော့ကျွန်တော်တို့တအားတူတက်လာပါပြီလို့ကျွန်တော်ပြောချင်ပါတယ်အဓိကအဖြစ်မတူပြီမင်းနဲ့ဖြစ်ဆိုရင်လမ်းနေတဲ့တအားကောင်းလာပြီကတ္တရာတွေကြီးပဲခင်းလာတော့တအားကောင်းနေကျွန်တော်တို့ဖက်ထက်မြောက်ဖက်မြောက်ပိုင်းထက်တောင်ပိုင်းကပူပြီးမှတူတက်လာတယ်အဲ့ဒါကြောင့်တခါတလေတော့လာလေကြပါလို့ပြန်လာပါတော့မဟုတ်တခါတလေလာလေကြပါလို့လည်းဖိတ်ခေါ်ချင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့မွေးစားတိကျွန်တော်တို့ရဲ့ပြည်နယ်ကိုလည်းတခါတလေလာကြည့်ပြီးမှအားပေးဖို့ကျွန်တော်ဖိတ်ခေါ်ချင်တာဖြစ်ပါတယ်။အထူးပဲကျေးဇူးတင်တယ်ကျွန်တော်ဒီနေ့ဒီမှာကျွန်တော်တို့ချာမင်ကစကားပြောတဲ့အခါမှာချာမင်ကကျွန်တော်ကိုအကြံပေးတယ်။ဒီနေ့ကဆရာလာတဲ့အတွက်ကြောင့်တတိခံချက်တီကိုမဖွင့်တော့ဘူး။ဆရာကစိတ်တလောက်ဟောပါတယ်ကျွန်တော်ကိုအချိန်အကုန်လုံးပေးတဲ့အတွက်ကြောင့်ကျွန်တော်စိတ်တလောက်ဟောမှာဖြစ်ပါတယ်။ဒါကြောင့်ရှိရင်လက်ဆရာကိုအချိန်ပေးပြီးသားဆိုတာကိုအားလုံးသိထားဖို့ကျွန်တော်ပြောချင်ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့စကားဒီမိခင်စကားမူရပါစကားကမတူပေမဲ့ကျွန်တော်တို့ဗမာလူနဲ့အားလုံးနားလည်နိုင်တဲ့အတွက်ကြောင့်ကျွန်တော်ဗမာလူပဲဟောမှာဖြစ်တယ်။မတူပြီးမှတော့ဟာခါလို့ဟောရင်လည်းတည်တယ်။ဗမာလူဟောရင်လည်းတည်တယ်။ကျွန်တော်တို့မြောက်ပိုင်းထက်နံတော့ကပူပြီးမှမိတ်ဆွေတွေကပူပြီးမှအမြင်ကျဲတယ်တိတာလဲပူကျဲတဲ့အတွက်ကြောင့်ကျွန်တော်ဗမာလူပဲဟောမှာဖြစ်တယ်ဆိုတာကျွန်တော်ပြန်ပြီးမှပြောချင်တယ်ဒီနေ့ကျွန်တော်ဒီမှာချိန်ရတဲ့အခါမှာဘုရားသခင်ကကျွန်တော်ကိုပေးတဲ့ဒီသနာကျွန်တော်ဝင်ငါမှာဖြစ်တယ်တချို့တွေကသူများဟောပြီးသားကို copy လုပ်ပြီးမှဟောတတ်တဲ့လူရှိပါတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့တတ်တယ်ဖြစ်စေမတတ်တယ်ဖြစ်စေဘုရားသခင်၌ဆုတောင်းပြီးမှဘုရားသခင်ပေးတဲ့နှုတ်ကပတ်တော်ဝင်ငါတာကကျွန်တော်တို့အတွက်အကောင်းဆုံးဖြစ်ပါတယ်။အဲဒါကြောင့်ဒီနေ့ကျွန်တော်ဘုရားသခင်ပေးတဲ့ကျွန်တော်ရဲ့နှလုံးသားထဲမှာဘုရားသခင်ပြောတဲ့စကားလေးတွေကိုကျွန်တော်ဒီနေ့မှဟောချင်တာဖြစ်ပါတယ်။အဓိကအားဖြင့်ကျွန်တော်တို့ယုံကြည်သူတွေဒီမှာရှိတဲ့လူတွေလည်းအားလုံးခင်ဗျားကခရိယန်မဟုတ်ဘူးလို့ပြောရင်လည်းတအားစိတ်ဆိုးမဲ့လူတွေကြီးပါခင်ဗျားဘောနဂေမဖြစ်ဘူးပြောင်းလဲခြင်းတကယ်ကေတင်ချင်းစိတ်ချမှုမရဘူးလို့ပြောရင်လဲတကယ်စိတ်ဆိုးမဲ့လူတွေကြီးဖြစ်ပါတယ်နာမည်ကတော့ကျွန်တော်တို့ခရိယာဖြစ်တယ်ပြောင်းလဲတာမပြောင်းလဲတာကတော့လူတွေနဲ့မဆိုင်ဘဲနဲ့ကျွန်တော်တို့ကိုယ်တိုင်ကဆိုင်တဲ့အရာကိုယ်တိုင်ဆုံးဖြတ်ရတဲ့အရာလေးကတော့ကျွန်တော်တို့ကေတင်ချင်းရမရကိုယ့်အကူတည်ဆုံးပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ကေတင်ချင်းတို့အကြောင်းကိုတော့မပြောဘူးဒါပေမဲ့ကျွန်တော်ပြောချင်တဲ့အရာကကေတင်ချင်းရပြီးတဲ့နောက်မှာကျွန်တော်တို့ရဲ့အတ္တမှာလိုအပ်သောအရာတစ်ခုလေးကျွန်တော်ဒီနေ့မှာဟောပြောချင်တာဖြစ်ပါတယ်ကျွန်တော်ဒီနေ့အဓိကအားဖြင့်ဖတ်ချင်တဲ့ကျမ်းပိုက်လေးခုနချက်မင်ပြောသလိုကျွန်တော်ကျမ်းပိုက်ဖတ်တဲ့အခါမှာကျမ်းစာပါတဲ့လူကကျမ်းစာကိုလှမ်းပေးကြပါဖတ်ပေးကြပါကျွန်တော်ဖတ်တော့တဲ့ကျမ်းပိုက်ဒီထဲမှာကျွန်တော်တို့ဟောတာနားမလည်နိုင်ရင်တောင်မှဟောတာကိုတိတ်
မတိတ်တဘောမကြရင်တောင်မှကျန်းစာကတော့ကျန်းစာပဲဖြစ်တယ်။ဖျားရဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ခေါ်နာယူရအောင်။ဓမ္မဟောင်းကျန်းတဲ့ကဆာလာကျန်းအခန်းကြီး30နဲ့ခေါ်နာအပိုင်းငယ်ငါကျွန်တော်တို့ကလေးဘဝကလေးကနေပြီးမှအလွတ်ရပြီးသားဖြစ်တဲ့ကျန်းပိုက်ဖြစ်ပါတယ်။ဆာလာ30ခေါ်နာအပိုင်းငယ်ငါမှာကူအမှုအရာကိုကူတော်ကူအမှုအရာကိုထာဝရဖျားနိုင်အလောကိုယ်တော်ကိုကိုးစားလို့ဒုတ်ပြုလင်းစီရင်တော်မူမီနောက်တစ်ပိုင်းအနေနဲ့ဓမ္မတိကျမ်းထဲကရှင်မကုခရိဝင်ကျမ်းခန်းကြီး8အပိုင်းငယ်34ရှင်မကု8အပိုင်းငယ်34သူအခါတပေးတော်တို့နဲ့ပရိသတ်များကိုခေါ်တော်မူပြီးလင်အကျဉ်သူဒီငါ၌စည်းကချင်းငါအလိုရှိ၏သူတို့ဒီကိုကိုကိုငင်းပေရမင်းကိုလေဝါကားတိုင်းကိုထမ်း၍ငှ့နောက်တို့လိုက်ရမင်းခုနကျွန်တော်တို့ညီမလေးနှစ်ယောက်လောက်ခေါ်မလားညီမခုနတချင်းစုသွားတဲ့အဲထဲမှလည်းပါပါတယ်ဖခင်တခင်ရဲ့အလိုရှိတော်အပူဇော်ခြင်းအဲ့ဒီနေရာမှာလည်းကျွန်တော်တို့ကြားပီးတာဖြစ်ပါတယ်ခရစ်တော်ရဲ့နောက်ကိုလိုက်ခြင်းတော်သူဒီကိုကိုကိုငင်းပယ်ရမယ်ကိုရဲ့လက်ဝါးကားတိုင်းကိုထမ်းရမယ်နောက်ပြီးမှသူ့ရဲ့နောက်ကိုလိုက်ဖို့ရန်ထွက်ဖြစ်ပါတယ်ဒီချမ်းပိုက်နှစ်ပိုက်အားဖြင့်တစ်တပံခေါ်နာယူဖို့ကျွန်တော်ဖတ်ချင်တာဖြစ်ပါတယ်ဖတ်သွားတဲ့ချမ်းပိုက်အားဖြင့်ရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေကျွန်တော်တို့အဓိကအားဖြင့်ချင်းလူမျိုးထဲမှာစကားပြောရင်တအားချူတာတဲ့စကားလေးတွေတအားသုံးချင်ကြတယ်သူများရှိမှလည်းမဟုတ်ရင်လည်းဟုတ်တယ်လို့ပြောချင်ကြတယ်အဓိကအဖြစ်ကျွန်တော်တခုပြောမယ်ဆိုရင်ကျွန်တော်တို့တရားဟောဖို့ဒီမှာမတ်တရက်လာတယ်ပါစတာကတရားဟောဖို့မတ်တရက်လာတော့ကျွန်တော်တို့ပြောလေးပြောထရှိတဲ့အရာကပါလဲဆိုတော့ဒီနေ့ကျွန်တော်တို့ဆွေးနွေးရမယ်ကျမ်းပိုက်ကတော့ကျွန်တော်တို့အဲ့လိုပြောတတ်ကြတယ်ဒါပေမဲ့ဆွေးနွေးတယ်ဆိုတာကကိုကလည်းပြောရမယ်သူကလည်းပြောရမယ်ဆွေးနွေးတယ်ဆိုတာကသူလည်းပြောကိုလည်းပြောဆွေးနွေးပြီးမှနောက်ဆုံးမှအဖြေမှကိုထွက်တဲ့အရာကဆွေးနွေးတာဖြစ်တယ်ဒါပေမဲ့ဒီပလင်ပေါ်ကနေတရားဟောရင်ဘယ်သူဆရာကမှဆွေးနွေးခွင့်မပေးပါဘူးဆွေးနွေးမယ်ဆိုရင်တော့မှစိတ်ဆိုးမဲ့လူတွေဟာမဲလာငါလာနင်းလာငါလာငါပူတက်လာမင်းပူတက်တက်လာလို့မီးတဲ့မီးမဲ့လူတွေကြီးပဲဆရာတွေကအဲ့ဒါကြောင့်စကားပြောရင်လဲဟုတ်တဲ့နေရာမှာဟုတ်တယ်လူကျွန်တော်တို့တုံတပ်ဖို့ရန်အတွက်ကျွန်တော်ပြောချင်တာဖြစ်တယ်ပလင်ပေါ်ရောက်ပြီးမှဒီနေ့ဆွေးနွေးရမယ်လို့ပြောတာထက်ဒီနေ့ကျွန်တော်တို့အတူတကွခေါနာယူဖို့ဆင်ခြင်အောင်မေဖို့ရွေးချယ်ထားတဲ့ကျမ်းပိုက်လို့ပြောရင်ပူတော်မှလှတယ်လို့ကျွန်တော်မြင်တယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့မှာအတိတ်တပံခေါနာယူဖို့ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်ကဒီနှစ်ပိုက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီမှာတရားဟောဖို့ရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့ဒီကောင်းစီကျွန်တော်တို့ရဲ့အဓိကထားတဲ့မိုတူကျမ်းပိုက်လေးကိုကျွန်တော်ဖတ်တဲ့အခါမှာတားခွန်လိုက်ရတယ်ကျွန်တော်တို့ ZCC ပဇာမတုတ်စီမှာလည်းအဲ့ဒီကျမ်းပိုက်ကလေးပဲကျွန်တော်တို့အဓိကထားတာဖြစ်တယ်ကျွန်တော်တို့ဒီခရစ်တော် night တလုံးတဝရဲဖြစ်တယ်အဲ့ဒါကဘာကြောင့်လဲခရစ်တော်အားဖြင့်ခရစ်တော်ကြောင့်ယုံကြည်ခြင်းအဖြစ်ကျွန်တော်တို့တလုံးတဝရဖြစ်နိုင်တာဖြစ်ပါတယ်လူမျိုးအဖြစ်ပြောရင်ကျွန်တော်တို့မတူပီကမ်ပလက်တို့တဒီမ်တို့ဟာခါရောဖလမ်တို့အမျိုးမျိုးကျွန်တော်တို့မှာလူမျိုးမျိုးများစွာရှိပါတယ်ကရင်ကချင်းဗမာဆိုဒီဆိုပြီးမှကျွန်တော်တို့အမျိုးမျိုးရှိတယ်အဲ့ဒီအရာအလုံးကျွန်တော်တို့တလုံးတဝဖြစ်စေတာကခရစ်တော် night ယုံကြည်ခြင်းရှိတဲ့အခါမှာကျွန်တော်တို့တလုံးတဝရဖြစ်နိုင်တာဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီမှာချိန်ရတာလဲခရစ်တော်ကြောင့်ခရစ်တော်ကိုအလုံးယုံကြည်ပြီးမှကျွန်တော်ကိုပြီးတဲ့အတွက်ကြောင့်လဲထူပဲယေရှုတင်ပါတယ်ဒီနေ့ကျွန်တော်တို့ကလူနည်းစုဖြစ်တယ်မများဘူးဇက်စီစီပတ်စံတို့စီမှာလည်းလူမများဘူးအယောက်30ပတ်ဝန်းကျင်40ပတ်ဝန်းကျင်ပဲဒါပေမဲ့ကျွန်တော်အတိတ်ကအပြင်အားလုံးကိုခေါ်နာပေးခြင်းတယ်ကျွန်တော်တို့တွေကလူနည်းစုဖြစ်ပေမဲ့ကျွန်တော်တို့ကဘာနဲ့တူတယ်လဲဆိုတော့မျိုးစီနဲ့တူတယ်မျိုးစီကများများမရှိဘူးကျွန်တော်ချင်းတောင်မှာစပားကျဲတယ်ဖြောင်းဖူးတွေကျဲတယ်ကျွန်တော်တို့ဒီကျဲတဲ့အတိုင်းပဲပြန်ရိပ်ရတယ်အဲ့ဒီကျဲတဲ့အခါမှာစပါးတွေဆိုရင်တလုံးချင်းပဲဒါပေမဲ့အဲ့ဒီတလုံးပေါက်လာပြီဆိုရင်သူ့မှာအတီးဒီမြုပ်များစွာထွက်လာတယ်ဟာတရက်တီးပဲဖြစ်ဖြစ်ပန်းတီးပဲဖြစ်ဖြစ်ကျွန်တော်စိုက်တယ်ဆိုရင်တလုံးပဲစိုက်တယ်
တပင်ပဲစိုက်တယ်ဒါပေမဲ့တီးလာတဲ့အခါမှာအတီးမြောက်များစွာထွက်လာတယ်ဒီနေ့ကျွန်တော်တို့လူနေစုဖြစ်ပေမဲ့လုံးဝစိတ်ဓာတ်မကျကြပါနဲ့လို့ကျွန်တော်အားပေးခြင်းနဲ့ကျွန်တော်တို့ဒီမျိုးစည်းနဲ့တူတယ်အဲ့ဒီမျိုးစည်းကတနည်းကျရင်ဖိအားသခင်ကြံစီတဲ့အချိန်ရောက်လာတဲ့အခါမှာကျွန်တော်တို့အပင်ပေါက်လာမယ်ကြီးလာမယ်အတိမြောက်များစွာတီးလာမဲ့လူတွေဖြစ်တယ်ဆိုတာကျွန်တော်ပထမအဆုံးအနေနဲ့ခွန်အားပေးချင်ပါတယ်။ပြီးရင်ကျွန်တော်တို့တခင်ယေရှုကိုမိမိကတဲ့ပိုင်ရှင်ဖြစ်လက်ခံပြီးပြီဆိုရင်ကျွန်တော်တို့မှာအမြဲတမ်းကြိုက်တွေ့ဘူးကခရစ်တော်ကလေဝါကားတိုင်းပေါ်မှာအရာအားလုံးသူလှုပ်ပြီးပြီးအောင်မြင်ပြီးပြီးပြီးဆုံးပြီးပြီးဆိုတာကိုအမြဲတမ်းကျွန်တော်တို့တတိယခေါနာယူဖို့ရန်အတွက်ကျွန်တော်အားပေးခြင်းတယ်ခရစ်တော်ကလေဝါကားတိုင်းမှာပြည်တာကကျွန်တော်တို့ရဲ့ဝိညာဉ်ကယ်တင်တာတစ်ခုတည်းမဟုတ်ဘူးဝိညာဉ်ကယ်တင်တယ်ပြီးရင်ကျွန်တော်တို့ရဲ့ကုခန္ဓာတစ်ခုလုံးကိုလည်းကယ်တင်ပြီးမှကျမ်းမာခြင်းပေးတဲ့ဖျားဖြစ်ပါတယ်အဲ့ဒါကျွန်တော်အမြဲတမ်းဆင်းရဲမယ်အမြဲတမ်းချမ်းသာမယ်ဆိုတာမျိုးစိတ်တထဲမှာစိတ်ထဲမှာမထားဘဲနဲ့ခရစ်တော် night အရာအားလုံးခရစ်တော်ကအားလုံးအမှုပြောင်းလုပ်ပေးပြီဆိုတာကိုအမြဲတမ်းခေါနာယူဖို့ကျွန်တော်အားပေးခြင်းတယ်အဓိကအားဖြင့်ကျွန်တော်တို့ဒီစာတန်ကဒီနောက်ဆုံးသောကာလမှာအမျိုးမျိုးနေမျိုးစုံနေပြီးဟာမျိုးစုံအားဖြင့်ကျွန်တော်တို့ကိုဖျက်ဆီးဖို့တတ်ဖို့ရန်အတွက်ရည်ရွယ်ပြီးမှလာတတ်ကြတယ်အဲဒါကြောင့်ဒီအချိန်မှာကျွန်တော်တို့ကခရစ်တော်ယုံကြည်ပြီးသားဖိယသခင်ရဲ့သားဖြစ်ပြီဆိုရင်အဲ့ဒီယုံကြည်ခြင်းကိုအမြဲတမ်းငြင်းငြင်းဆွဲကြိုက်ဖို့ရတဲ့ကျွန်တော်ခွန်အားပေးခြင်းလေကျွန်တော်တို့ယူအဖက်မှာတယောက်တိတ်လဲအယူလဲမဟုတ်ဒါပေမဲ့နည်းနည်းချက်မပြီးတဲ့လူတယောက်ရှိတယ်သူကအရင်တုန်းကစစ်သားထဲဝင်ပြီးမှပြန်ထွက်တဲ့လူစစ်သားဟောင်းသူကစစ်သားမှာတွားတော့ကယူဒိုတိုင်ပညာတော့တတ်တယ်တတ်ပြီးမှပြန်လာတယ်သူကလည်းနည်းနည်းချောင်းတယ်ဆိုတော့တခါညမှာသူလဲသွားလဲတော့လူပြူဆိုတော့သွားလဲတော့လဲတဲ့ခါမှာလူပြူတချို့မိုးအရင်မိုးတဲ့လူတွေနဲ့တွေ့တယ်လမ်းမှာတွေ့တော့သူတို့ကရန်ဆတာနဲ့နောက်ဆုံးမှာအားလုံးရန်ချစ်ထူးကြတယ်သူကလဲမျက်စိတွေယောင်းမျက်နှာတွေယောင်းမနဲ့ကြတော့သူ့အငီကူဒီကသူ့ကိုမေးတယ်ခင်ဗျာမျက်နှာတွေယောင်းကုန်ပြီဘာဖြစ်တာလဲမင်းညဘတူနဲ့ရန်ဖြစ်တာလဲလို့မေးတော့ရင်မိုးတဲ့လူတွေနဲ့ကြုံတော့ကျွန်တော်တို့ရံဖြစ်တယ်ကျွန်တော်အကိုထူးကြတယ်သူ့အကူဒီကဗာမေးလဲဆိုတော့ခင်ဗျားကစစ်သားဘဝတုန်းကဂျူဒူတတ်တာမဟုတ်ဘူးလားအဲ့ဒီဂျူဒူပညာကိုသုံးပြီးမှအကုန်လုံးခင်ဗျားလှုပ်ချက်ရမှာလို့သူပြောလိုက်တော့သူကဘယ်လိုဖြေလဲဆိုတော့ကျွန်တော်သူများနဲ့ရံဖြစ်တဲ့အခါမှာကျွန်တော်ရဲ့ဂျူဒူတတ်တာကိုမိသွားတယ်တဲ့မိသွားတော့နောက်ဆုံးမှဘယ်သူခါလဲဆိုတော့သူပဲခါနောက်ဆုံးမှမျက်နှာယောင်လောက်အောင်သူတို့ထူးလိုက်တယ်ထူးနေလိုက်တော့ကျွန်တော်ပြောချင်တာကဒီနေ့ခရစ်တော်ကိုယုံကြည်လက်ခံပြီးပြီယုံကြည်ပြီးပြီမဟုတ်ဘူးယုံကြည်တာတခုတည်းမဟုတ်ဘူးယေရှုခရစ်တော်အားဖြင့်အောင်မြင်ခြင်းရသောသူများရှင်ယောမမဟုတ်ဘူးယောမဩဝါဒစာအခန်းကြီး7ပိုင်းငယ်28 28ထဲမှာအောင်မြင်သောသူထက်အောင်မြင်သောသူဖြစ်တယ်ခရစ်တော်အားဖြင့်အောင်မြင်သောသူဖြစ်ပေမဲ့ကျွန်တော်တို့ကတခါတခါကြည့်ရင်ခရစ်တော်ရှိတဲ့ဥစ္စာကျွန်တော်တို့မှာရှိတဲ့ခရစ်တော်ကိုမိပြုတ်တတ်တယ်။စာတန်ကကျွန်တော်တို့ကိုနှောက်ယှက်တယ်။အမျိုးမျိုးကျွန်တော်တို့ကိုဆွဲဆောင်တယ်၊တွီးဆောင်တယ်၊ငင်းပန်းနေဆက်ချက်မျိုးစုံ။လာတဲ့အခါမှာကျွန်တော်တို့ခရစ်တော်ရှိတဲ့ဟာကိုတခါတခါမိတတ်တယ်။မိသွားရင်ဘယ်သူခံလဲကျွန်တော်တို့ပဲခံတာဖြစ်တယ်။အဲဒါကြောင့်ခရစ်တော်ကိုအမြဲတမ်းကျွန်တော်တို့ဆွဲကြိုက်ဖို့ရတဲ့အတွက်ကျွန်တော်အားပေးချင်တာဖြစ်ပါတယ်။ဒီနေ့ကျွန်တော်ဟောချင်တဲ့ခေါင်းစဉ်လေးကစက္ကတ်အနန်ချင်းSecret Annunciation အင်္ဂလိပ်လိုနဲ့ဆိုရင်တော့ commitment ကျွန်တော်တို့ commitment အကြောင်းကျွန်တော်ဒီနေ့ပြောချင်ပါတယ်အဓိကဒီကျမ်းပိုင်နဲ့ပိုင်ကိုဖတ်တဲ့အခါမှာ commitment နဲ့တခါတခါကြာရင်တိတ်မဆိုင်တဲ့လူဖြစ်ပေမဲ့ကျွန်တော်နောက်ပြီးမှနောက်ဆုံးပိုင်မှာကျွန်တော်ပြန်ပြီးမှပြောမှာဖြစ်တယ်ဒီနေ့ကျွန်တော်အဓိကတမိုင်းအကြောင်းလေးကျွန်တော်ပြောချင်တာကဤတီလာလူမျိုးဖြစ်တဲ့နောမီအကြောင်းနဲ့မုတ်လူမျိုးဖြစ်တဲ့ရူတာရဲ့အကြောင်းကျွန်တော်ဒီနေ့မှအများအပြည့်ယူချင်တာဖြစ်ပါတယ်သူတို့နှစ်ယောက်ကတစ်ယောက်ကဣတေလလူမျိုးရူတာကြတော့မုတ်လူမျိုးဖြစ်တယ်အဲ့ဒီနှစ်ယောက်ကလူမျိုးနှစ်မျိုးဣတေလလူမျိုးနဲ့မုတ်လူမျိုးတွေဆိုတာအာမွန်လူမျိုးတွေဆိုတာကပညာတတ်တွေပြောတဲ့အခါမှာဘယ်လိုပြောလဲဆိုတော့
အာဗြဟံကရထားတဲ့ပထမအဦးဆုံးသူတို့ရဲ့သူတို့လေမယားရဲ့အကျံအစီအဖြစ်ရတဲ့အရာကသူတို့ရဲ့ဂျွန်မနဲ့ရတဲ့ဤသမင်းနောက်တယောက်ကဖျားသခင်အလူတော်ရှိတဲ့ကတိပေးတဲ့သားအိုက်စစ်အဲ့ဒီတားနှစ်ယောက်ကြားမှာလူမျိုးနှမျိုးကွဲလာပြီးမှတယောက်ကဤတေလာလူမျိုးဤသမင်းကြတော့အာမွန်နဲ့မော့လူမျိုးတွေထွက်လာတဲ့မျိုးယူကနေလာတဲ့လူမျိုးနှမျိုးဖြစ်တယ်။နောမီကြတော့ဤတီလာလူမျိုးတပိမဲ့ရုတ်ကြတော့မော့အဲမော့လူမျိုးအာမွန်လူမျိုးတွေဖြစ်တယ်။အဲ့ဒီလူမျိုးနှမျိုးကိုလုံးဝကျန်းစာထဲမှာဤတီလာလူမျိုးမှဤတီလာလူမျိုးဆိုတဲ့ဖျားကနောက်ဆုံးမှာဘာဖြစ်လို့ဒီနှစ်ယောက်ကိုပေါင်းခိုင်းတယ်လဲဆိုတာကိုနောက်ဆုံးမှာကျွန်တော်ဖြေထွက်လာမှာဖြစ်တယ်။ဒီနေ့အဓိကအဖြစ်သူတို့နှစ်ယောက်ရဲ့အကြောင်းကိုကျွန်တော်ပြောချင်တာဖြစ်တယ်မော်နောမီဆိုတာကအီတီရာလူမျိုးဘက်လဟမ်မြို့မှာနေတဲ့မိသားစုဖြစ်တယ်သူမှာယောက်ျားရှိတယ်တားနှစ်ယောက်ရှိတယ်အဲ့ဒီဘက်လဟမ်ပြည်မှာသူတို့မှာစာငတ်ခေါင်းပါချင်းကြာရောက်လာတယ်ကြာရောက်လာတော့သူတို့မှာစားစရာမရှိဘူးသူတို့မှာဘာမှစားဖို့တောက်ဖို့မရှိတဲ့အခါမှာနောက်ဆုံးမှာရှိတဲ့နေရာဖြစ်တဲ့မော့ပြည်ကိုမောဘပြည်ကိုသူတို့ရောက်လာတယ်မိသားစုအားလုံး၄ယောက်၄ယောက်စလုံးမောဘပြည်ကိုရောက်လာတယ်မောဘပြည်ဆိုတာကသူတို့ရဲ့ရန်တူတွေရဲ့ပြည်ဖြစ်တယ်ဒါပေမဲ့စားဖို့မရှိတော့ဘူးတောက်ဖို့မရှိတော့ဘူးဘာမှမရှိတော့တဲ့အခါမှာတည်ရင်တည်ရှင်ရင်ရှင်ဆိုပြီးမှမောဘပြည်ကိုသူတို့ရောက်လာတယ်သူတို့ခေတုံးက refugee နဲ့တွားတာမဟုတ်ဘူးဒါမိမဲ့သူတို့မရှိခင်တုန်းကသူတို့မရှိခင်ရှိရှိတုန်းကဘာရှိခဲ့ဘူးတယ်လဲဆိုတော့ဂျာကော့အမျိုးတွေဂျာကော့ရဲ့သားစစ်နှယောက်ဂျာကော့ရဲ့မျိုးတွေသူတို့ဣတရီလာပြီမှာစာငတ်ခေါင်းပါချင်းရှိလာတဲ့အခါမှာဘေကူလာလဲဆိုတော့နောက်ဆုံးမှာဣကုတုပီကိုရောက်လာတယ်ဣကုတုပီအီဂျစ်နိုင်ငံကိုရောက်တယ်ဆိုတာကသူတို့ကစားဖို့မရှိဘူးအစာငတ်ကောင်းပါချင်းရောက်လာတဲ့အခါမှာဘာပဲဖြစ်ဖြစ်ဆိုပြီးမှဤဒီဤကိုတုတ်ပီကိုရောက်လာတယ်။ဘယ်နှယောက်ရောက်လာလဲဆိုတော့အယောက်80ကျော်ရောက်လာတယ်။ယောက်80ကျော်ဂျာကော့ရဲ့အမျိုးတွေအားလုံးရောက်လာတယ်။သူတို့ကြတော့ refugee နဲ့ဝင်လာတာဖြစ်တယ်။အခုကျွန်တော်တို့ဒီလဲ refugee နဲ့မလေးရှားကိုသွားတယ်မလေးရှားကနေဒီဖက်ကိုရောက်လာတယ်။ refugee ဆိုတဲ့ကျွန်တော်တို့ရဲ့အတွေ့အခေါ်ကအခုမဘဲရှိတာမဟုတ်ဘူးအဲ့ဒီဂျာကော့တို့ခက်တုံးကရှိပြီးသားဘာလို့လဲဆိုတော့သူတို့နိုင်ငံမှာခက်ခဲလွန်းတဲ့အတွက်ကြောင့်နေနေအစဉ်ပြေတဲ့နေရာကိုဘယ်ပြည်ပဲဖြစ်ဖြစ်ဘယ်နိုင်ငံပဲဖြစ်ဖြစ်သူတို့ထွက်လာတယ်အဲ့ဒီလိုပဲကျွန်တော်တို့လည်းခက်ခဲလွန်းတဲ့အခါမှာနေနေတက်တာတဲ့နေရာနေနေရှာနိုင်တဲ့နေရာကိုကျွန်တော်တို့ထွက်လာတယ်မလေးရှားရောက်လာတယ်မလေးရှားကနေဒီအမေရိကနိုင်ငံကိုကျွန်တော်တို့ရောက်လာတယ်အဲ့ဒီလိုပဲမော့နောမီနဲ့တူမီတာစုကခက်ခဲလွန်းတဲ့အတွက်ကြောင့်နောက်ဆုံးမှာမောဘပြည်ကိုရောက်လာတယ်မောဘပြည်ကိုရောက်လာတဲ့အခါမှာမောပြည်မှာတော့စားဖို့ရှိတယ်တောက်ဖို့ရှိတယ်နည်းနည်းရှာနိုင်တယ်နည်းနည်းလုပ်နိုင်တယ်နောက်ဆုံးမှာအသက်ရှင်နိုင်တဲ့အရာလေးတော့သူတို့ရလာတယ်ဒါပေမဲ့ဖျားရဲ့အကျံစီကတစ်မျိုးဘာလို့လဲဆိုတော့ဖျားရဲ့အကျံစီကတစ်ဖက်ကနေကောင်းမကောင်းတဲ့အရာဖြစ်ကနေမြင်နိုင်တဲ့လူကမြင်မှာပါဒါပေမဲ့အကောင်းဖြစ်ကနေမြင်နိုင်တဲ့လူကကျွန်တော်တို့အတွက်မကောင်းတဲ့အကျံစီတစ်ခုမှမရှိဘူးဆိုတာတော့ကျွန်တော်ရှင်းစွာပြောချင်တယ်ဒီနေရာမှာလဲနောမီတို့မိသားစုကမော့ပီကိုရောက်လာတဲ့အခါမှာမော့ပီမှာဘယ်လောက်အထိခက်ခဲမလဲဆိုတော့နောမီရဲ့ယောက်ျားဆုံးသွားတယ်ဖျားပီးထားတဲ့သူ့ရဲ့သားနှစ်ယောက်ကိုလည်းအသက်ဆုံးရှုံးသွားတယ်အဲ့ဒီမဆုံးရှုံးခင်မှာသူ့သားနှစ်ယောက်ကမိန်းမယူတယ်မိန်းမယူတာကဘယ်သူနဲ့ဘယ်သူလဲဆိုတော့ရူတာနဲ့အော်ဖာနှစ်ယောက်ယူတယ်မော့ပလူမျိုးတွေယူတော့သူတို့မိသားစုနေတဲ့အချိန်စားဖို့တောက်ဖို့အစင်ပီနေတဲ့အချိန်မှာပဲသူ့ယောက်ျားဆုံးသွားတယ်သူ့သားနှစ်ယောက်လည်းဆုံးသွားတော့ယောက်ျားလေး၃ယောက်ဆုံးသွားတယ်မိန်းကလေး၃ယောက်ကျန်သွားတယ်နောက်ဆုံးမှအဲ့ဒီမှာနေဖို့အစင်မပြေတော့ဘူးကျွန်တော်တို့ရဲ့ဘက်လဟဲမှာစားဖို့တောက်ဖို့ရှိလာပြီဆိုပြီးမှသူတည်င်းကောင်းကြလာတဲ့အခါမှာမောဘပီကနေပြီးမှဣတီလာပီကိုသူပြန်ဖို့စီစဉ်လာစီစဉ်လာတော့သူ့သားတွေကလည်းခလေးမရဘူးသူ့မှာလည်းယောက်ျားမရှိတော့ဘူးနောက်ဆုံးမှအဲ့ဒီမင်းကလေးကြီး၃ယောက်
သူတို့နိုင်ငံကိုပြန်ဖို့သူတို့ပြည်ကိုပြန်ဖို့စီစဉ်လာစီစဉ်လာတော့အဲ့ဒီနေရာမှာဟာရောနောမီကဘာပြောလဲဆိုတော့သူ့ရဲ့တမီးနှစ်ယောက်စီမှာကျမစီရောက်လာရင်လဲကျမစီကိုလိုက်လာရင်လဲကျမမှာမျောလင်းเสียရမရှိတော့ဘူးကျမမှာဘာမှအတက်လဲကြီးပြီးယောက်ျားယူနိုင်မဲ့အစင်းမှလည်းမရှိတော့ဘူးတကယ်လို့ယောက်ျားယူရင်တော့မှကျွန်တော်ကြီးကျမရထားတဲ့ကလေးတွေနဲ့ခင်ဗျားတို့ကများဖို့လည်းမဖြစ်နိုင်တော့ဘူးအဲဒါကြောင့်မျောလင်းချက်မရှိတဲ့အတွက်ကြောင့်ကျမနောက်ကိုမလိုက်ကြပါနဲ့ခင်ဗျားတို့ပြည်ကိုပြန်ကြပါခင်ဗျားတို့ပြည်မှာရှိတဲ့မိဘတွေနဲ့ခင်ဗျားတို့ယူမဲ့ယောက်ျားလေးတွေနဲ့ကြော်ပြော်ပဲနေကြပါပထမအချိန်သူငင်းတယ်ငင်းတော့သူတို့လည်းအချာကြီးနေပြီးသားဖြစ်တဲ့အတွက်ကြောင့်ချစ်ကြတယ်ငုံကြတယ်ငုံကြွေးကြတယ်ဒါပေမဲ့နောက်တစ်ခါပြန်သွားတယ်လာမှသွားရင်သွားရင်နဲ့နောမီကဘာပြန်မီးတယ်လဲဆိုတော့တမီးတို့အမေရဲ့နောက်ကိုမလိုက်ကြပါနဲ့အမေမှာမျောလင်းစရာတစ်ခုမှမရှိတော့ဘူးဘုရားသခင်ကကျွန်တော်ကိုလည်းဒီလောက်ထိခက်ခဲခြင်းရောက်စေတဲ့အတွက်ကြောင့်မလိုက်ကြပါနဲ့ခင်ဗျားတို့ပြီကိုပဲပြန်လှည့်ကြပါခင်ဗျားတို့ပြီမှာပဲအေးအေးဆေးဆေးစိတ်ချမ်းချမ်းသာသာနဲ့နေကြပါဆိုပြီးမှသူ့အမေကပြန်ပြောတယ်ပြန်ပြောတော့ဒုတိယအချိန်ပြောတဲ့အခါမှာ all part ကဘာပဲဖြစ်ဖြစ်အမေကဒီလောက်ပြောတဲ့အတွက်ကြောင့်ဆိုပြီးမှသူကပြန်လှည့်ပြီးမှမောဘပြေကိုသူပြန်လှည့်သွားတယ်ဒါပေမဲ့တယောက်ချန်တယ်ရူတာချန်တယ်ရူတာကပြန်ဖို့မစင်းစားဘူးနောက်ဆုံးမှာရူတာပြောတဲ့စကားလေးတွေကတအားကျွန်တော်တို့ရဲ့ခရိယတက်တာမှာတအားလိုအပ်တဲ့အရာလို့ကျွန်တော်မြင်တဲ့အတွက်ကြောင့်အဲ့ဒီစကားလေးကိုကျွန်တော်ပြောချင်တာဖြစ်တယ်နံပါတ်၁ချက်ကဘာပြောလဲဆိုတော့တင်းသွားတဲ့နေရာမှာသွားမယ်တင်းအိတ်တဲ့နေရာမှာအိတ်မယ်တင်းရဲ့လူမျိုးကကျမရဲ့လူမျိုးဖြစ်ရမယ်တင်းရဲ့ဖခင်ကကျမရဲ့ဖခင်ဖြစ်ရမယ်တင်းတည်တဲ့နေရာမှာကျမတည်မယ်တင်းကိုတကြူတဲ့နေရာမှာကျမကိုလည်းတကြူရမယ်အဲ့ဒီစကားငါးခွန်းသူပြောလိုက်တယ်ဟာလေလုယအဲ့ဒါကတအားခွန်းနိုင်ရစရာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အတ္တတမှာပြန်ပြီးမှစင်ချင်းအောက်မိစင်ချင်းနဲ့ခွန်အားယူစင်ချင်းနဲ့ဘာလို့လဲဆိုတော့ဒီနှစ်ယောက် all part နဲ့ root ရဲ့အတ္တမှာဘာတွေ့ရတယ်လဲဆိုတော့အင်္ဂလိပ်လိုပြောမယ်ဆိုရင် interesting နဲ့ commitment နှစ်ခုကျွန်တော်တွေ့ရတယ် all part ကျတော့ဘာပဲဖြစ်ဖြစ်သွားတာသူများအမြင်မှာလဲလှပါတယ်ဘာပဲဖြစ်ဖြစ်လိုက်တာကောင်းပါတယ်တဘောတရားလေးနဲ့စိတ်ဖြည့်လောက်အောင်ကျွန်တော်တို့ကျမလိုက်မယ်ဆိုပြီးမှသူလိုက်သွားတယ်ဒါပေမဲ့သူ့အမေကမလိုက်ပါနဲ့တော့လို့နှစ်ချိန်ပြောပြီးတဲ့အခါမှာသူကဒီလောက်အမေပြောတာပဲငါပြန်သွားမယ်ငါမှပြစ်မရှိဘူးသူကသူ့ဟာသူခွင်းလွတ်ပြီးမှသူပြန်လှည့်သွားပြီးမှမောဘပြည်ကိုပြန်သွားတယ်ဒီနေ့ကျွန်တော်တို့ခရိယန်ဒီခရိယန်မေခံပြီးမှယုံကြည်သူလို့ကျွန်တော်တို့ကိုယ့်ဟာကိုယ်ပြီးတဲ့ကျွန်တော်တို့ယုံကြည်သူရဲ့တက်တာမှာပြန်ပြီးမှစားစစ်ဖို့လိုအပ်တယ်ဖျားချောင်းသွားရင်ဆူတောင်းသွားရင်အစာရှောင်သွားရင်home cell သွားရင်သူများလည်းသွားတာပဲမသွားရင်တိတ်မကောင်းပါဘူးကြီးလို့မလာဘူးပါပဲဖြစ်ဖြစ်သွားရမယ်တကယ့်စိတ်နှလုံးအကျွင်းမဲ့မဟုတ်ဘဲနဲ့သူများအမြင်မှာကြီးလို့လတ်အောင်သွားတာစိတ်ဝင်စားကလေးလေးနဲ့စိတ်ဝင်စားလေးနဲ့ကျွန်တော်တို့စိတ်ဝင်စားချင်းကလေးနဲ့ကျွန်တော်တို့သွားတာမြုပ်မြဆွာရှိပါတယ်ကျွန်တော်ဆုတောင်းတယ်ဆုတောင်းရင်လည်းကျွန်တော်တို့ကတခါတလေကြာရင်ကိုဘာတော်မှမတိတော့တဲ့အချိန်လေးမြောက်များဆိုတာရှိတတ်တယ်အဲ့ဒါကြောင့်ကျွန်တော်ဒီနေရာမှာပြောချင်တာကဆာလံ30ခွန်းတာပိုက်ငယ်5ထဲမှာတင်းဤအမှုအရာလုံးစုံကိုကိုတော်နိုင်အပ်ပါဒုတိယချက်ကဒုတိယအကြောင်းကစာကြောင်းကကိုတော်ကိုကူစားပါနောက်ဆုံးမှာဒုတ်ပြုလင်းစီရင်တော်မူမီကျွန်တော်တို့ကဖျားတခင်နိုင်အမှုအရာလုံးစုံတော့အနံ့ကြပါတယ်ညအိတ်ခါနီးမှာဆူတောင်းနေတချို့တွေဆိုရင်အမနိညတောင်းတဲ့အတိုင်းပဲဖုအိတ်သွားတဲ့လူလည်းရှိတယ်တချို့တွေဆိုရင်ထတော်မထဘူးအိတ်ရင်းနဲ့အိုးကူတော့ဘုရားမနိညတောင်းတဲ့အတိုင်းပဲဆူတောင်းရင်တော်မှကျွန်တော်တို့တဘောတရားလုံးနဲ့ဆူတောင်းတဲ့လူမြောက်များစွာရှိတယ်ယုံကြည်သူတွေကျွန်တော်ပြီးခဲ့တဲ့လတော့ကကျွန်တော်ကိုယ့်ဟာကိုယ်စမ်းစစ်တယ်ကျွန်တော်မှုတော်ဆောင်တာအခု15နှစ်လောက်ရှိပြီကျွန်တော်ဒီဘဝနဲ့ပဲဒီအတိုင်းအတာနဲ့ပဲကျွန်တော်တို့ကျွန်တော်အချိန်ကုန်တော့မလား
ကိုရောဘုရားကျွန်တော်ကိုဒီထက်လေးနဲ့အောင်ကိုရောကျွန်တော်ကိုကျွန်တော်ရဲ့တက်တာကိုအသုံးပြုပါကျွန်တော်စက်ကတ်အနန်ချင်းတဲ့စိတ်ကျွန်တော်မှာပေါ်လာပြီးမှတအားစက်ကတ်ပြီးမှဆူတောင်းတယ်ကိုရောကျွန်တော်အားဖြင့်သူမြတ်ခွန်သာရဖို့သူမြတ်ရဲ့အတ္တတာပြောင်းလဲပြီးမှခရစ်တော်ကိုယုံကြည်နိုင်ဖို့ခက်ခဲတော့နွန်တယ်မှာအပြစ်နွန်တယ်မှာနင့်နေတော့သူမြန်လွတ်မြောက်နိုင်ဖို့ကိုရောကျွန်တော်ရဲ့တက်တာကိုအသုံးပြုပါကျွန်တော်လုံးဝစိတ်ကတ်တယ်ဒီနေ့ကျွန်တော်တို့ဆူတောင်းတဲ့အခါမှာဘာတစ်ခုပဲလုံလို့ဘာပဲလုံလို့တဘောတရားအတိုင်းပဲမလုံပဲနဲ့ဥပမာ Christian worship ကကျွန်တော်တအားဝါဒနာပါတယ်တချင်းဆိုတာလဲဝါဒနာပါအတီးဝါဒနာပါတယ်ကျွန်တော်မတီးတတာလည်းမရှိဘူးတော်တာလည်းမရှိဘူးကျွန်တော်တို့ချင်းလူမျိုးရဲ့စကပုံထဲမှာရှိတယ်တစ်မရှိတဲ့နေရာမှာဝါးတုံးလို့ရတယ်ဆိုတဲ့ဟာရှိတယ်အဲ့ဒါကြောင့်တီးတတဲ့လူမရှိရင်သွားဝင်ပြီးမှတီးလို့ရတယ်ဒါပေမဲ့တော်တဲ့လူထဲမှာတော့မဝင်ချင်ဘူးကျွန်တော်က Christian worship ဘူးဆောင်တယ်တရားဟောတယ်တတိခနဲ့ကျွန်တော်တို့ဘာပင်လို့လို့လုံးတဲ့နေရာတိုင်းမှာserious နည်းလေးနဲ့ကျွန်တော်တို့စက်ကအနံပြီးမှလှုပ်ဖို့အတွက်လိုအပ်တယ်။တဘောတရားလေးနဲ့ကျွန်တော်တို့ဥဆောင်မယ်။တဘောတရားလေးနဲ့တချင်းဆိုမယ်ကြီးလှုပ်လှအောင်။သူများအထင်မတီးလောက်အောင်။ဆိုတာမျိုးစိတ်ထားမျိုး all part ရဲ့စိတ်ထားမျိုးမရှိဘဲနဲ့ကျွန်တော်တို့ရဲ့တက်တာကိုပြန်လည်ပြီးမှဆန်းစစ်ဖို့ခေါ်နာယူဖို့အားပေးချင်တာဖြစ်ပါတယ်။ all part ရဲ့တက်တာကနည်းနည်းကြီးလှုပ်လှအောင်တဘောတရားလေးနဲ့လိုက်မယ်သူပြန်ခိုင်းရင်ပြန်မယ်ကျွန်တော်ရဲ့မိကျမရဲ့ပြည်ဖြစ်တဲ့မောဘပြည်မှာမိဘတွေနဲ့ဆွေမျိုးတွေနဲ့ချမ်းချမ်းသာသာအေးအေးဆေးဆေးနေမယ်ဆိုတဲ့စိတ်ထားလေးနဲ့သူနောက်ဆုံးမှအပြည့်ထွက်လာတော့ပေရောက်သွားတယ်လေဆိုတော့မောဘပြည်ကိုပဲပြန်ရောက်သွားတယ်ဒါပေမဲ့နောက်တစ်ယောက်ကရူတာကြတော့မဟုတ်ဘူးအမေစီမှာသူကတိပေးထားတယ်အဲ့ဒီကျမ်းပိုက်လေးကအဲ့ဒီခေါင်းစဉ်လေးကျွန်တော်ယူတာက commitment စက္ကန့်အနန်ချင်းလုံးလုံးစက္ကန့်အနန်ချင်းမှာ commitment အင်္ဂလိပ်လိုနဲ့ commitment ရေးထားတယ်အဲ့ဒီ commitment စလုံးကိုကျွန်တော်ကျမ်းစာထဲမှာရှာလိုက်တော့တရားနဲ့60နဲ့8ချိန်ကျွန်တော်တွေ့တယ်အဲ့ဒီနေရာမှာအဓိကအားဖြင့်သုံးတာကကပ္ပဦးကျမ်းကနေဗျာတဲ့အထိအဲ့ဒီကြားမှာအကုန်လုံးရေးထားတာရှိတယ် commitment ဆိုတာကအတိပယ်အရင်ကိုကျွန်တော် bible dictionary ကိုကြည့်လိုက်တော့တခုခုကိုလုံမယ်ပြည့်ပြည့်စုံမယ်ပြည့်ပြည့်စုံတဲ့အထိလုံမယ်ဆိုတဲ့ကတိဖြစ်တယ်တဲ့ commitment ဆိုတာစက္ကန့်အနန်ချင်းဆိုတာကတဘောတရားလေးနဲ့စက္ကန့်တာလည်းမဟုတ်ဘူးຢာတခုခုအရာတခုခုလုံမယ်ဆိုရင်ပြည့်ပြည့်စုံတဲ့အထိလုံးမယ်ဆိုတဲ့ဂတိပီချက်ဖြစ်တဲ့ဂတိတရားဖြစ်တယ်အဲ့ဒါကြောင့်တအားရေးကြီးတယ်အဲ့ဒီနေရာမှာရူတာကသူ့ရဲ့အတ္တတာလုံးလုံးကိုသူ့အမေနောမီစီမှာလုံးဝသူစက်ကတ်အနန်သွားတယ်ဘယ်လောက်အထိစက်ကတ်တယ်လဲဆိုတော့အမေရဲ့လူမျိုးတွေကကျမရဲ့လူမျိုးဖြစ်ရမယ်အမေတည်တဲ့နေရာမှာကျမတည်ရမယ်အမေကိုတကြူတဲ့နေရာမှာကျမကိုတကြူပါဟာလေလုယာဒီနေ့အဲ့ဒီ root ရဲ့ second unknown chain commitment ပြီးတဲ့အချိန်မှာသူ့အတွက်တအားခက်ခဲမယ်ဘာလို့လဲသူ့လူမျိုးတွေကိုစွန့်ပစ်ရတော့မယ်သူ့လူမျိုးကိုပြန်မလဲရဘူးဘာလို့လဲအမေရဲ့လူမျိုးကိုသူ့လူမျိုးဖြစ်စေဖို့သူကလုံးဝကတိပေးထားတယ်ကတိပေးထားတော့လိုက်လာနောက်ဆုံးမှာဤတီလာလူမျိုးတွေထဲကိုရောက်လာတယ်။ရောက်လာတော့သူ့အမေနောမီစီမာတော့ဘာမှမျိုးလင်းချက်မရှိဘူး။တားရလာမယ်၊တားနဲ့ပြန်များမယ်၊သမီးတားသမီးရလာမယ်ဆိုတာလည်းမရှိဘူး။သူ့မှာအမျိုးတကယ့်ရင်းနေတဲ့အမျိုးဆိုတာလည်းမရှိဘူး။ဒါပေမဲ့ဘုရားသခင်ရဲ့အကျင့်စီကတအားလေးနဲ့တဲ့အတွက်ကြောင့်နောက်ဆုံးမှာဘာဖြစ်လာတယ်လဲဆိုတော့တကယ့် boss ဖြစ်တဲ့ဘောဇရဲ့လေကွင်းမှာသူကလှုပ်လှုပ်တယ်ဒီနေရာမှာပြောစရာအများရှိတယ်ဘာလို့လဲဆိုတော့တကယ်အင်းဘာမလို့ဘယ်လိုခေါ်လဲအန်ဆန်အန်ဆန်ကိုင်ခွန်ဒီဟမ်ကြားတယ်ဟာပြန်ကောက်တာနောက်ဆုံးရိတ်သိမ်းပြီးမှလက်ကြံလေးကိုကောက်တဲ့ရူတာဖြစ်တယ်
အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ယုံကြည်သူတွေကရိတ်သိမ်းပြီးမှနေနေလက်ကြံကလေးသူများမကောက်မိတဲ့အရာလေးတွေကိုကောက်မဲ့ယုံကြည်သူတွေလည်းဖြစ်တယ်ဟာလေလုယာစိတ်ဓာတ်မကျပါနဲ့တခါတလေကြာရင်အရက်မူးမူးနဲ့လာလဲတို့လည်းရှိမယ်စီကြောင်ကြောင်နဲ့လာလဲတို့လည်းရှိမယ်ဖျားချောင်းကူလည်းမတိဖျားကူလည်းမတိတချင်းကူလည်းမတိဘာမှမတိဘဲနဲ့ပြောင်ချင်းနဲ့လာတယ်လို့လည်းရှိမယ်အဲ့ဒီလက်ကြံကလေးကိုကျွန်တော်တို့ပြန်ပြီးမှရိတ်သိမ်းဖို့ရတဲ့အတွက်ဖျားသခင်ကျွန်တော်တို့ကိုအလိုရှိတာဖြစ်တယ်ရုတ်တကဘာမှမတက်ဘူးဒါပေမဲ့အဲ့ဒီစပန်းကြံတဲ့ဟာလေးကိုနဲနဲနဲစုပြီးမှကောက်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 လာပြီးမှနောက်ဆုံးမှသူ့အမေစီကိုပြန်လာတယ်အဲ့ဒီကလေးကိုထောင်းပြီးမှသူတို့တာမိနေရောက်ကအဲ့ဒီလက်ကြံလေးကိုစားတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့ဝိငင်ကြီးရာကိုလည်းကြည့်ရင်နောက်ဆုံးသောကာလဖြစ်တယ်ကျွန်တော်တို့ကဒီလက်ကြံလေးပျောက်ဆုံးဝိငင်မြောက်များစွာမရှိတော့ဘူးနေနေလေးလက်ကြံကလေးကိုကျွန်တော်တို့ကရိတ်သိမ်းဖို့ရန်အတွက်ဘုရားသခင်လိုရှိတဲ့လူတွေဖြစ်တယ်နောက်ဆုံးမှာအဲ့ဒီရုတ်ကရုတာကသူ့အမေနောမီစီမှာလုံးဝသူ့ရဲ့တက်တာကိုစက်ကတ်အနံလိုက်တယ်ကွန်မစ်မန့်လုပ်လိုက်တဲ့အခါမှာနောက်ဆုံးမှာဖြစ်လာတယ်လေဖီးယားသခင်ရဲ့ကြံစီနဲ့အဲ့ဒီတတိကြီးဘော့ဘောဇာနဲ့နောက်ဆုံးမှာအချောင်းအမျိုးမျိုးချောင်းနီးဆက်လာပြီးမှနောက်ဆုံးမှာညားလာတယ်လေနဲ့မယားဖြစ်လာတယ်မိသားစုတစုဖြစ်လာတယ်နောက်ဆုံးမှာသူကဒီလောက်ဆင်းရဲတဲ့လူတပန်းအမျိုးသားဖြစ်တဲ့လူကိုသူ့ရဲ့ commitment သူ့ရဲ့စက်ကအနံချင်တာဖြစ်နောက်ဆုံးမှာဣတိရအလူမျိုးဖြစ်လာတယ်ဟာလေလုယာဤတည်လာလို့မြုပ်ဖြစ်လာတော့ဘာအကျိုးတွေရလာတယ်လဲဘာ result တွေထွက်လာတယ်လဲဆိုတော့ဘာအကျိုးဖြစ်လာတယ်လဲဆိုတော့ဘောဇနဲ့ root ရဲ့တားကဘယ်သူလဲအကျွန်တော်လည်းမိသွားတယ်ပြောခဏဤချက်မှာသူတို့မှတားရလာတယ်တားရပြီးမှသူ့တားရဲ့တားကဘယ်သူလဲဆိုတော့ဒါဝိရဲ့အဖေ Jesse ဖြစ်လာတယ်ဂျေစီရဲ့တာဒါဝိဒါဝိရဲ့အမျိုးကနေဘယ်လိုဘယ်သူဖြစ်လာတယ်လဲတခင်ယေရှုမွေးဖွားလာတယ်ဟာလေလုယာဒါပေမဲ့အဲ့ဒီမျိုးဆက်ကြမှာမျိုးဆက်40လောက်တော့ကွာသွားတယ်အာဗြဟံကနေပြီးမှရေလိုက်ရင်မျိုးဆက်40လောက်ရှိသွားတယ်ဒါကြောင့်ဒီနေ့ရူတာရဲ့ဆက်ကတ်အနန်ချင်းသူ့ရဲ့ဂတိရှိတဲ့အတိုင်းနောက်ဆုံးမှာသူ့အမေစီမှာဆက်ကတ်အနန်နဲ့အခါမှာဖီးယားသခင်ရဲ့အကောင်းကြီးမင်္ဂလာခံစားပြီးမှတခင်ယေရှုဤလောကတစ်ခုလုံးကယ်တင်တော်အရှင်ကျွန်တော်တို့ရဲ့အပြစ်တအားလုံးကိုကယ်တင်တော်အရှင်တခင်ယေရှုမွေးဖွားလာတဲ့မျိုးဆက်နဲ့နောက်ဆုံးမှာဆက်နွယ်လာတယ်ဟာလေလုယာအဲ့ဒါကြောင့်ဒီနေ့လူမျိုးတခြားလူမျိုးမုတ်လူမျိုးဤတီလာလူမျိုးတချမ်းလူမျိုးရန်ဖြစ်တဲ့လူမျိုးဖြစ်တော်လဲပဲသူ့ရဲ့ commitment သူ့ရဲ့စက်ကတ်အနားချင်းအဖြစ်နောက်ဆုံးမှာဤတီလာလူမျိုးဖြစ်လာတယ်ဤတီလာလူမျိုးတစ်ခုတည်းမဟုတ်ဘူးရိတ်သိမ်းတော်သူလက်ကျန်ကလေးကိုရှင်းတဲ့သူဖြစ်လာတယ်ဒါတစ်ခုတည်းမဟုတ်ဘူးအရေးကြီးဆုံးဖြစ်တဲ့လောကတစ်ခုလုံးကိုကယ်တင်တော်သခင်ယေရှုမွေးဖွားလာတဲ့မျိုးယိုးစင်ဆက်ဖြစ်လာတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ယုံကြည်သူတွေပြန်ပြီးမှစမ်းစစ်ရအောင်ကျွန်တော်တို့ရဲ့အတ္တကိုပြန်လည်ပြီးမှစက္ကအနာကြရအောင်ကျွန်တော်ခုနဖတ်သွားတဲ့ဆာလံကျမ်းပိုင်းကြီးဆာလံကျမ်းခန်းကြီး30ခွန်အပိုင်းငယ်9ထဲမှာအမှုရအားလုံးကိုကိုတော်နိုင်အားလို့အဲ့ဒီအထီးတော့ကျွန်တော်တို့အကြတယ်ဆုတောင်းကြတယ်ကိုတော်ဖရားအလုကောင်းကောင်းပေးပါအာငွေကြီးမြောက်များစွာရရှိဖို့ကိုတော်ဘုရားပြင်ဆင်ပေးပါဆုတောင်းတယ်ဒါပေမဲ့ဒုတိယပိုင်းမှာရှိတဲ့ကိုတော်ကိုကူစားလို့ဆိုတဲ့ဟာ trust ကူစားခြင်းကိုကျွန်တော်တို့ခဏခဏမိသွားတယ်အခုကျွန်တော်တို့အမေရိကန်နိုင်ငံရဲ့ဒေါ်လာပေါ်မှာပါပါတယ်လေ in god we trust in god we trust ဘုရားသခင်ကိုကူစားတယ်ဆိုတဲ့စာတားလေးပါတယ်အဲ့ဒီစာတားလေးပါတဲ့နိုင်ငံမှာကျွန်တော်တို့နေတယ်ဒီနေ့ကျွန်တော်တို့အရာအလုံးအမှုအရာလုံးကိုရောနိုင်အနန္တေတာပြီမဲ့ကျွန်တော်တို့မှာစိတ်နှလုံးအကျွင်းမဲ့နဲ့ကိုရောကိုမကူစားနိုင်ဘူးတဘောတရားလောက်နဲ့ကျွန်တော်တို့ခဏခဏကူစားတတ်တယ်
စိတ်နှလုံးအကျွင်းမဲ့စိတ်ကအနန်ချင်းစိတ်နှလုံးအကျွင်းမဲ့ကူးစားချင်းဆိုတာကကျွန်တော်တို့မှပြုတ်တဲ့အတွက်ကြောင့်နောက်ဆုံးစာကျမ်းမှာဘာဖြစ်လဲဒုတ်ပြုတ်လင်းစီရင်တော်မူမည်ဆိုတဲ့အရာလာနိုင်ဖို့ရတဲ့အတွက်ကျွန်တော်တို့တက်တာမှာပြည့်စုံနိုင်ဖို့ရတဲ့အတွက်ကုတော့ကုစိတ်နှလုံးအကျွင်းမဲ့ကူးစားဖို့ရတဲ့အတွက်လိုအပ်တယ်ရူတကသူ့ရဲ့အတ္တတခုလို့အကျွင်းမဲ့သူ့ရဲ့အမေလို့ပြောရအောင်သူ့ရဲ့အမေနောမီစီမှာလုံးဝစက္ကန့်အနာနဲ့ကော်မစ်မန့်ပေးလိုက်တဲ့အခါမှာနောက်ဆုံးမှာကောင်းချင်းမြောက်များစွာခံစားလာပြီးမှတူတုံးထဲမဟုတ်ဘူးကျန်းစာထဲမှာသူ့နာမည်လုံးဝပြက်လို့မရတော့ဘူးအဲ့ဒီတခုထဲမဟုတ်ဘူးမိမိဒီကတကဘာလုံးမှာရှိတဲ့အပြစ်သားအားလုံးကိုကယ်တင်တော့အရှင်သခင်ယေရှုမွေးဖွားလာတဲ့မျိုးဆက်ဖြစ်လာတယ်ဒီနေ့ကျွန်တော်တို့ရဲ့တက်တာကိုပြန်လဲပြီးမှစမ်းစစ်ဖို့လိုအပ်တယ်ကျွန်တော်တို့ယုံကြည်သူဖြစ်တယ်ယုံကြည်သူဖြစ်လျက်နဲ့ကျွန်တော်တို့ဘာဖြစ်လို့ထူးခြားသောအရာများကျွန်တော်တို့ကနေမဖြစ်နိုင်တလေကျွန်တော်တို့မှာလုံးလုံးဘုရားသခင်၌စိတ်နှလုံးအကျွင်းမဲ့စက်ကအနန်ချင်းကွန်မစ်မန့်မပြီးနိုင်လို့ကျွန်တော်တို့ဆုံးရှုံးတာအများကြီးရှိပါတယ်ဆိုတာကျွန်တော်ပြောချင်ပါတယ်ဒုတိယချက်အနေနဲ့နောက်ဆုံးချက်အနေနဲ့တခုပြောချင်တာကကျွန်တော်တို့ခုနဖတ်သွားတဲ့ရှင်မကူအခန်းကြီး7အပိုင်းငယ်34ထဲမှာသခင်ယေရှုကတပည့်တော်ဒီကိုပဲမှားတာမဟုတ်ဘူးတပည့်တော်ဒီနဲ့ပရိသတ်ကိုခေါ်ရတဲ့သူနာမှာတပည့်တော်ဆယ်နှစ်ပါခေါ်ရပြီးရင်ပရိသတ်အားလုံးကိုသူနာမှာခေါ်ရခေါ်ပြီးမှသူပါပြောလဲတခင်ယေရှုကလူတဦးတယောက်ကငါနောက်ကိုလိုက်ချင်တော့သူရှိလင်းကိုကိုကိုငင်းပေရမယ်နံပါတ်1ကိုရဲ့လက်ဝါးကားတိုင်းကိုထားရမယ်နံပါတ်2နံပါတ်3ငါရဲ့နောက်ကိုလိုက်ရမယ်ဟာလေလုယာDeny yourself, take your cross and follow me. အဲ့ဒီတုံးချက်ကလေးတခင်ယေရှုကပြောတယ်။တုံးချက်ကလေးပဲစလုံးတုံးလုံးပဲပြောပြီးမဲ့ကျွန်တော်တို့ယုံကြည်သူတွေအတ္တအတွက်တအားပြည့်စုံတယ်။ Hallelujah. ဒီနေ့ကျွန်တော်တို့ရဲ့အလူဆာနာလူရဲ့အကျိုက်လူရဲ့ဆာနာကိုကျွန်တော်တို့မငင်းပင်နိုင်ဘူး။လုံလုံစက်ကတ်အနန်ချင်းမပြုတ်နိုင်ဘူး။တဖက်ကဖျားတဖက်ကငွေကြီးတဖက်ကဖျားတဖက်ကရီစာတဖက်ကဖျားတဖက်ကမိသားစုကိစ္စဖျားတခင်မှာလုံးဝအကျွင်းမဲ့ကျွန်တော်တို့စက်ကအနာမယ်ဆိုရင်အဲ့ဒီအရာအားလုံးကိုလေဖျားတခင်ကအကုန်လုံးကျွန်တော်တို့အတွက်စီစဉ်ပေးသားဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့အမေများအဖခင်များရှိရင်လည်းပြန်လဲပြီးမှနောက်ကြောင်းပြန်ပြီးကြပါဒါလို့လဲဆိုတော့ကျွန်တော်လူပြူဘဝအပြူဘဝတုန်းကကျွန်တော်တို့အပြူဒီလဲကြတယ်အခုခက်ကတော့ခက်ဒီတအားပြောင်းလဲလာတော့အပြူဒီကလူပြူလဲတာလဲတအားများနေပြီဒီမှာရှိတဲ့လူတော့မဟုတ်ဘူးနော်တခြားလူတွေပြောတာပါအခုခက်မှာတော့ခက်ပြောင်းလဲလာတယ်ကက်ဘလောက်တိပြောင်းလဲလာတယ်လဲဆိုတော့ရန်ကုန်မှာဆိုရင်ကျွန်တော်တို့ကြောင်တက်တုန်းကကျွန်တော်ရန်ကုန်မှာလောက်တုန်းကဆရာတပါးကပြောပါတယ်အခုခက်ကမိန်းကလေးတွေဆိုရင်ဖနတ်တွေတအားဒေါ့မင်းတွေစီးတော့တအားမြင်လို့လာကြည့်တော့တွားရင်ဒီလိုတွားတော့တအားမြင်လာကြတယ်လမ်းမှာကြုံလာရင်စကားပြောဖို့တော့တအားခက်တယ်စကားပြောတော့ပြီဆိုရင်ညီမလေးဖနတ်ပေါ်ကနေခဏလေးစဉ်းပြလို့ရမလားအဲ့လောက်တိပြောဖို့လိုတယ်ခင်ဗျတအားပြောင်းလဲလာတဲ့အရင်တုန်းကနင်းနင်းဒေါမင်းနေစီးတဲ့လူတွေ့ရင်အန်အော်တအားကြီးနဲ့ကျွန်တော်တို့ကြည်ရတယ်ဒါပေမဲ့အခုခက်မှာတော့အဲ့ဒါတွေကမိုင်နာဖြစ်သွားပြီပြီးရင်စပိန်ပုံစံအခုခက်ဆိုရင်တအားအမျိုးမျိုးအဖျားဖျားပဲအဲ့ဒါကြောင့်ကျွန်တော်တခါမနစ်တုန်းကကလေးသာသနာနေမှာကျွန်တော်ကိုတရားဟောခေါ်တော့ကျွန်တော်တော့တရားဟောတော့ကျွန်တော်ဘာပြောလဲဆိုတော့အခုခက်မှာစပင်ပုံစံမားတယ်ဆိုတာမရှိတော့ဘူးလို့ကျွန်တော်ပြောတာဘာလို့လဲဆိုတော့ကျွန်တော်တို့ငယ်ငယ်တုန်းကညမှာအဲ့ဒါမားတယ်ဆိုရင်စပင်ဒီဖက်ကိုထောင်းအဲ့ဒီထောင်းတဲ့ဟာကိုသူများမြင်မှာကိုတအားဆိုရင်တော့ရေယူပြီးမှရင်နဲ့ဒီလူလုံးကျွန်တော်တို့သူများမမြင်တော့တအားလုံးတယ်ဒါပေမဲ့အခုခက်မှာကျတော့ကြိုက်တဲ့နေရာထောင်းကြိုက်တဲ့နေရာဖြောင်းကြိုက်တဲ့လူနေလိုက်အဲ့လိုနဲ့မြူထဲသွားကျွန်တော်တို့တကယ်အလှပြင်တာမဟုတ်ဘူးကျွန်တော်ညအိတ်မာတာ
ဒါပေမဲ့သူများအမြင်မှာတော့ဘာလို့လဲဆိုတော့အဲ့ဒီ fashion တစ်ပဲအဲ့ဒါကဒီဇိုင်းရတစ်လေးပဲတအခက်တော့ကြရဲဆိုတာမရှိတော့စပင်ပုံစံမားတယ်ဆိုတာလည်းမရှိဘူးတချို့တွေဆိုရင်ဒီဖက်ကိုငင်လိုက်ဒီဖက်ကဒုံဒုံလိုက်ဒီဖက်ကိုရှိကြီးထားလိုက်အမျိုးမျိုးနဲ့ကျွန်တော်တို့လှုပ်တယ်ဒီဖက်ထောင်လိုက်နောက်ကူပြန်ထောင်လိုက်အမျိုးမျိုးနဲ့ကျွန်တော်တို့လှုပ်လို့ရတယ်အခုခက်မှမားတယ်ဆိုတာမရှိတော့ဘူးအင်ဂျီဝတ်တာလည်းမားတယ်ဆိုတာမရှိတော့ဘူးတချို့တွေဆိုရင်အမင်းကလေးတွေဆိုရင်တအားဟိုက်တဲ့အင်ဂျီဒီဝတ်ပြန်တအားတူတဲ့ဟာတွေဝတ်ဘယ်လိုပဲဝတ်ဝတ်ကြည့်တဲ့လူကအာဒါကကကိုရီးယားစတိုင်အဲ့ဒါကအမေရိကစတိုင်အဲ့လိုနဲ့ပဲယူတာမားရင်လည်းမားတာမရှိတော့ဘူးဘုံဘီဝတ်အရင်တုန်းကဆိုရင်ဘုံဘီချက်ချက်လေးဘယ်သူမှမဝတ်ကျဲဘူးချင်းပြည်နယ်မှာဆိုရင်ဘုံဘီတောင်းမြို့သမီးတွေမဝတ်ကျဲဘူးထမင်ကိုပဲဝတ်ကြတာအခုခက်မှာဆိုရင်ဘုံဘီဝတ်တာပြန်ကြတယ်ပွားပွားလေးဝတ်တာမဟုတ်ဘူးချက်ချက်လေးဝတ်တာတကူလုံးပေါ်ဝတ်တာဒါမျိုးဆိုတော့ကျွန်တော်တို့တတိမာတယောက်ရှိတယ်လူကြီးတယောက်နည်းနည်းအသက်ကြီးတဲ့အပိုင်းအသက်60ပတ်ဝန်းကျင်ရှိတယ်သူ့သမီးတွေကခစ်မီလာတယ်ခစ်မီလာတော့ဘုံပြီးဝတ်ရင်ချက်ချက်လေးပြီးရင်အဲ့ဒီအကွက်လေးတွေရှိတဲ့ဟာတွေဝတ်တော့တခါတော့သူအဲ့ဒီဘုံပြီးဝတ်ရင်နဲ့မြို့ထဲကနေပြန်လာတော့အိမ်ထဲဝင်အဖေမြင်လာတော့အဖေကတအားအနော်တော်တယ်ဒီဘုံဘီကြီးဝတ်လာပြီမှာဘာလို့ဒီမှာလာလာလဲသူ့အဖေကစိတ်ဆိုးနောက်ဆုံးမှာသူ့အဖေကခင်မမီဘူးသူ့တမီးကခင်မီတော့ခင်နဲ့အငီသူ့ဝတ်တာနောက်ဆုံးမှာသူ့အဖေကဘာပြောလဲဆိုတော့တမီးနင်းဒီမှာနေမလားအဖေဒီမှာနေမလားနင်းအပြင်ထွက်မလားအဖေကအပြင်ထွက်ရမလားအဲ့လိုပဲပြောတော့တာနောက်ဆုံးမှာအကျန်ကုန်အခုခက်ကနောက်ဆုံးတော့ကာလဖြစ်တဲ့နီးတူနောက်ဆုံးသောကာလမှာစာတန်ကကျွန်တော်တို့ကိုတွေ့ရင်မြင်ရင်းနဲ့ကျွန်တော်တို့ကိုအမြဲတမ်းလက်ဖျားတယ်လိန်တယ်ဥပမာတစ်ခုကျွန်တော်ပြောမယ်တယောက်လာပါအောင်ငွေလေးလို့ပဲခေါ်မယ်နော်ကျွန်တော်ထက်တက်ငွေလောက်ပါတယ်လက်ကိုဒီလိုပဲဖြန့်ပေးလိုက်ဒီတိုင်းပဲနေပေးလိုက်အပေါ်ကိုလည်းမတက်နဲ့အောက်ကိုလည်းမဆင်းနဲ့ဒီတိုင်းပဲနေပေးလိုက်နော်ဆရာဆိုပြီးမှဆရာကိုအားနာပြီးမှဆရာလုပ်တဲ့အတိုင်းမလုပ်နဲ့နော်တက်လာတယ်နော်ဆရာလက်ကိုလိုက်လာတယ်နော်လှုပ်လှုပ်တက်တက်လှုပ်တက်တက်လှုပ်မနှင်းခိုင်းနဲ့အပေါ်လေးမှတက်နဲ့အာဟုတ်ပြီရပြီကျေးဇူးတင်ပါတယ်မြင်တယ်တွေ့တယ်ဆရာလုံးတလူမလုံးနဲ့အပုတ်ကူလေးမတက်ခိုင်းနဲ့အောက်ကူလေးမဆင်းခိုင်းဒီလူပဲတက်တက်နေခိုင်းလိုက်ပြောနေမြင်နေမြင်ရတာနဲ့နောက်ဆုံးမှဘာလုပ်လဲကျွန်တော်လှုပ်လိုက်တော့အပုတ်ကူတိုက်လာတယ်စာတန်ကခုခင်မှာနောက်ဆုံးတော့ကာလမှာမြင်ရတာနဲ့ကျွန်တော်တို့ကိုလိမ်လည်လက်ဖျားလာတယ်အခုနောက်ဆုံးတော့ကာလဖြစ်တဲ့နေ့တူဒီအမေရိကန်နိုင်ငံမှာလဲကုမ္ပဏီတချို့မှာဟိုတနေ့ကကျွန်တော် online ထဲမှာကျွန်တော်တွေ့တာဒီမှာကတ်ထည့်တဲ့ဟာ chip microchip လို့ခေါ်တဲ့ဟာဒီမှာထည့်တယ်ထည့်လိုက်တော့အဲ့ဒီဟာလေးကတေးသေးလေးစပါးလောက်ပဲရှိတယ်တေးသေးလေးအဲ့ဒီတေးသေးလေးကိုဒီအကျောထဲမှာထည့်တော့အဲ့ဒီထဲမှာဘာပါလာတယ်လဲဆိုတော့ဘင်းအခုံးလေးပါလာတယ်ပြီးရင်ကျွန်တော်တို့ရဲ့ social လေးပါလာတယ်အဲ့ဒီနဲ့ company တွားတယ်အလုပ်လုပ်တော့မယ်ဆိုရင်အဲ့ဒါကိုဒီလိုကျွန်တော်တို့ဒီလိုကတ်လိုက်ရင်တက်ငွေလောက်ရတယ်ပြီးရင်ငွေကြီးလောက်မယ်ဆိုရင်လည်းဒီဟာပဲကတ်အဲ့လိုနဲ့ပဲအခုလောက်တာများနေပြီစလာပြီပါလို့လဲဆိုတော့နောက်ဆုံးတော့ကာလရောက်တဲ့အခါမှာတမချန်းစာကဒီလက်ဖျားမှာဒီလက်ပေါ်မှာလဲတတ်တာရှိလာမယ်ပြီးရင်နဖူးပေါ်မှာလဲတတ်တာလဲပေါ်လာမယ်ဆိုတာကျန်းစာကဗျာဒိတ်ကျန်းထဲမှာပြောပြီးသားနောက်ဆုံးမှာပေါ်လာမယ်တဖြည်းဖြည်းမြင်ရတာနဲ့တိရတာနဲ့စာတန်ကအမျိုးမျိုးနဲ့ကျွန်တော်တို့ကိုလှည့်ဖျားလာမယ်666နံပါတ်နဲ့ကျွန်တော်တို့ကိုအောက်ဆုံးမယ်ဆိုတဲ့ဟာမျိုးလေးတွေနောက်ဆုံးမှာပေါ်လာနိုင်တယ်ဒါပေမဲ့အတီတော့ပြောလို့မရဘူးဘုရားသခင်ရဲ့လက်ထဲမှာပဲရှိတယ်ဒီနေ့ကျွန်တော်တို့နောက်ဆုံးတော့ကာလဒီနောက်ဆုံးတော့ကာလမှာသခင်ယေရှုရဲ့နောက်ကိုလိုက်ဖို့ရတာအတွက်ကျွန်တော်တို့ဆုံးဖြတ်ပေမဲ့ကိုယ့်ရဲ့အကြိုက်ကိုယ့်ရဲ့စာနာအချင်းသူ့နောက်ကိုမလိုက်ပဲနဲ့ငွေချီပူလိုက်ခြင်းနဲ့စိတ်ပေါ်လာမယ်
လောကပျော်မွေ့ခြင်းလိုက်ခြင်းတဲ့အချိန်လေးပေါ်လာမယ်သူအခုမြန်မာဒီအမေရိကန်နိုင်ငံမှာဆိုရင်အရင်တော့ကျွန်တော်တို့ကျွန်တော်မလာခင်တုန်းကဘာဖြစ်လာတယ်လဲဆိုတော့အာမင်းကလေးနဲ့မင်းကလေးလက်ထပ်တာယောက်ျားလေးနဲ့ယောက်ျားလေးလက်ထပ်တာတွေအိုဘားမားခင်တုန်းကရှိလာအဲ့ဒါဒီကဖျားတခင်တအားယွန်ရှာတဲ့မုန်တီးတဲ့အရာလေးဖြစ်တယ်ဘာလို့လဲဆိုတော့နော်ဤခင်တုန်းကလည်းယင်နဲ့တကဘာလုံးကိုစီကြောလိုက်တယ်ပြီးရင်ဆဒုံနဲ့ဂိုမရခေတုံးကလည်းကတ်နဲ့မီးနဲ့အကုန်ရှင်းလိုက်တဲ့အရာကအဲ့ဒီအပြစ်ကြောင့်ဒီနေ့ကျွန်တော်တို့နောက်ဆုံးတော့ကာလမှာဖျားသခင်ရဲ့နောက်သခင်ယေရှုရဲ့နောက်ကိုမလိုက်နိုင်အောင်ကျွန်တော်တို့မြင်ရတာနဲ့စာတန်ကကျွန်တော်တို့ကိုလက်ဖျားလာမယ်အဲ့ဒီခေကြောင်လာတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ခရိယာနဲ့တက်တက်ကိုပြန်လဲပြီးမှစမ်းစစ်ပြီးမှဆင်ခြင်ဖို့အတိတ်ကိုခေါ်နာမြာယူဖို့ကျွန်တော်တို့ရဲ့စက္ကန့်အနန္တချင်းကျွန်တော်တို့ရဲ့ commitment ကဘယ်အထိရှိနေပြီလဲအမြဲတမ်းကျွန်တော်စမ်းစစ်ဖို့လိုအပ်တယ်။တာမန်ယုံကြည်သူတရားတော်ဦးအနေနဲ့ကျွန်တော်တို့အမြဲတမ်းနေဖို့အချိန်မဟုတ်တော့ဘူး။ဘာလို့လဲဆိုတော့ခုနပြောသလိုစာတန်ကမြင်ရတဲ့နဲ့ကျွန်တော်ကိုလက်ဖျားလာတယ်။အမျိုးမျိုးနဲ့လက်ဖျားလာအောင်မယ်။ကျွန်တော်တို့မတိနိုင်တဲ့ကျွန်တော်တို့မပြောနိုင်တဲ့စိတ်နှလုံးမှာတုံ့မအောက်မေးနိုင်တဲ့မစင်ချင်နိုင်တဲ့မတွေးတော့နိုင်တဲ့အရာအထိစာတန်ကကျွန်တော်တို့ကိုလက်ဖျားမယ်အဲ့ဒီအချိန်ထိရောက်လာမယ်ရောက်လာမှာဖြစ်တဲ့အတွက်ကြောင့်အခုချိန်ကလေးကဒီကျွန်တော်တို့တက်တာကိုစမ်းစစ်ရမယ်ကိုယ့်ရဲ့စန္ဒကိုငင်းပယ်ရမယ်ဆိုတဲ့အရာကတခင်ယေရှုမအပတချာရာကိုအိုးစားမပေးဖို့ရတဲ့အတွက်တခင်ယေရှုကအလိုရှိတာဖြစ်တယ်လုံးလုံးတို့မှာစက္ကန့်အနန္တဖို့တခင်ယေရှုကလိုချင်တာဖြစ်တယ်စက္ကန့်တခုတည်းမဟုတ်ဘူးဘာပြောသေးတယ်လဲကိုယ့်ရဲ့လက်ဝါးကားတိုင်ကိုထမ်းရမယ်ဒီနေ့လက်ဝါးကားတိုင်မှာထမ်းချင်တယ်လို့အချုပ်ပေးတယ်လို့မြောက်များစွာရှိတယ်ခရိယန်ထဲမှာလက်ဝါးကားတိုင်ဆိုတာကမတူဘူးအဲ့ဒီလက်ဝါးကားတိုင်ကိုထမ်းတာမဟုတ်ဘူးလက်ဝါးကားတိုင်ဆိုတာလူတယောက်နဲ့တယောက်ကျွန်တော်နဲ့ဒီမှာတင်းထောက်လူကြီးလေးတူချင်မှတူမယ်လေဝါကားရိုက်ဆိုတာကတခင်ယေရှုရဲ့ခံစားတဲ့အတိုင်းကျွန်တော်တို့မှာခံစားဖို့ရတဲ့အတွက်ခက်ခဲချင်းမြုပ်များစွာကျွန်တော်ကြုံတွေ့လာမယ်တခင်ယေရှုကလေဝါကားရိုက်ထားရင်းနဲ့မလုပ်တယ်လေသူများကရိုက်တယ်လက်တီးနဲ့ထိုးတယ်ချစ်ထောင်းနဲ့ကန်တယ်ငင်းပန်းနေစနိုင်တဲ့လောက်ငင်းပန်းနေစတယ်တန်ကျူးနဲ့ရိုက်တယ်အမျိုးမျိုးငင်းပန်းနေစချင်းကိုခံတယ်ကနေချင်းလောင်ပြောင်းချင်းအမျိုးဆုံးသူခနဲ့ဒါပေမဲ့သူလေဝံကားလိုက်ထားနေနောက်ဆုံးကာရဏီတောင်ပေါ်တောင်ကုန်းပေါ်အထိရောက်အောင်သူထမ်းသွားတယ်နောက်ဆုံးမှာလေဝံကားတိုင်းမှာသူ့ရဲ့လောက်ရမယ့်မစ်ရှင်အားလုံးပြီးမြောက်တဲ့အထိအသက်ဆုံးရှုံးတဲ့အထိအသက်စတီးတဲ့အထိသူအသက်ပေးလိုက်တယ်နောက်ဆုံးမှာတီးခါနေကြမှာသူ့ဘာစကားပြောလာတယ်လဲဆိုတော့တီတော့မဲ့လူကနောက်ဆုံးမှာဘာပြောလာတယ်လဲဆိုတော့ဤအမှုပြီးပြီ it is finished ကျွန်တော်တို့အားလုံးကတွေ့သူလောက်ရမယ့် mission ကအားလုံးလောက်သွားပြီးပြီးဆုံးသွားပြီးဖြစ်တဲ့အတွက်ကြောင့် it is finished ဤအမှုပြီးပြီသူကအရာအားလုံးကိုပြီးဆုံးနိုင်ဖို့ရတဲ့အတွက်လေဝါကားတိုင်းထားနေတခါတလီချရင်လဲတယ်ပြန်ထူတယ်ပြန်ထားနေပြန်သွားခိုင်းတယ်မထနိုင်တဲ့ခါမှာရိုက်တယ်ကန်တယ်ထူးတယ်မျိုးစုံငင်းပန်းနဲ့စချင်းခံတယ်ဒီနေ့ကျွန်တော်တို့ခရိယန်လူမျိုးခရိယန်ဒီအားလုံးယုံကြည်သူတွေအားလုံးရဲ့တက်တာမှာခွန်အားပေးခြင်းနဲ့ကျွန်တော်တို့တွားရမယ့်လမ်းကပျော်ပျော်ပန်းပန်းနဲ့တွားရမယ့်လမ်းမဟုတ်ဘူးကျမ်းစာထဲမှာတော့မရှိဘူးဆိုခင်လမ်းဆိုတဲ့ဟာကဗျာဆရာတွေကစတ်ထားတဲ့ကဗျာတစ်ခုဖြစ်တယ်ပန်းခင်းလမ်းမဟုတ်ဘူးစိုးခင်းလမ်းဆိုတာကကျမ်းစာထဲမှာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့တွားရမယ့်လမ်းကတခင်ယေရှုရဲ့နောက်လိုက်တော့သူအားလို့တပည့်တော်ဆယ်နှစ်ပါးပြီးရင်တပည့်တော်ရဲ့နောက်မှာလာတဲ့ Church Father လို့ခေါ်တဲ့အသင်းတော်ရဲ့ဖခင်ကြီးတွေအခလီမန်ဒိုဘီရှပ်မြို့များစွာကလည်းငင်းပန်းနေစစ်ချင်းမြို့များစွာခါနေဒါပေမဲ့သူတို့ရဲ့လေဝါကားလိုက်ကိုသူတို့မချဘူးထန်ရင်းနဲ့နောက်ဆုံးမှာအသက်ဆုံးရှုံးတဲ့အထိသူတို့လက်ဝါးကားလိုက်ထမ်းကြတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေ interesting စိတ်ဝင်စားခြင်းကလေးနဲ့အမှုတော်ဆောင်တဲ့လူမျိုးများစွာရှိတယ်
နည်းနည်းခက်ခဲလာရင်နောက်ဆုံးယုံကြည်သူဖြစ်လာတယ်နည်းနည်းခက်ခဲမှုကြုံလာရင်နောက်ဆုံးနောက်ဆုံးမှာပါဖြစ်လဲနောက်ဆုံးတာတစ်ခုတည်းမဟုတ်လဲလျောင်းသွားတယ်ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်သူရဲ့အသက်တာမှာကောင်းကင်နိုင်ငံရောက်တဲ့အထိကျွန်တော်တို့ကလက်ဝါးကားတိုင်ထားရမယ်အများအပြားကျွန်တော်တို့ချင်းပြည်နယ်မှာလက်ဝါးကားတိုင်စိုက်တာတွေထူတာတွေမြောက်များစွာရှိတယ်ကျွန်တော်တို့ဆရာကြီးတပါးကဘာပြောလဲဆိုတော့ခင်ဗျားတို့လက်ဝါးကားတိုင်ခဏခဏဒီလူမျိုးစိုက်တဲ့လူတွေခင်ဗျားတို့မကြခင်တီတော့မင်းလက်ဝါးကားတိုင်စိုက်တဲ့နေရာအတိုက်ကဘယ်နေရာလဲဆိုတော့တင်းကြိုက်ပဲဖြစ်တယ်ခင်ဗျားတို့ဒီဖို့နီးလာပြီတဲ့လက်ဝါးကားတိုင်ကအရေးကြီးတယ်စိုက်လဲစိုက်ရမယ်အရေးကြီးတယ်တပိမဲ့အရေးကြီးဆုံးကစိုက်ဖို့မဟုတ်ဘူးကျွန်တော်တို့မှာရှိတဲ့လေဝါကားတိုင်းကိုထမ်းပြီးမှခရစ်တော်ရဲ့နောက်ကိုလိုက်ဖို့ဖြစ်တယ်ဒီနေ့ကျွန်တော်တို့ငွေရေးကြီးမှအစင်မပြေတဲ့ချိန်လည်းရှိမယ်ခရစ်တော်အားဖြင့်ကျွန်တော်ငင်းပန်းနေစစ်ချင်းလှဲ့ဖျားချင်းလောင်ပြောင်ချင်းကြုံတဲ့ချိန်လည်းရှိမယ်အဲ့ဒီအရာအလုံးသခင်ယေရှုကအလုံးအောင်မြင်သွားပြီနောက်လိုက်တမန်တော်ဆင်တဲ့ပါးကလည်းအလုံးအောင်မြင်သွားပြီသူတို့ရဲ့အသက်ဆုံးရှုံးတဲ့အထိသူတို့နောက်ကိုလိုက်သွားတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကျွန်တော်တို့ခက်ရောက်ပြီနောက်ဆုံးတော့ကာလဖြစ်ပြီကျွန်တော်တို့ကောအဆုံးအထိကျွန်တော်တို့လက်ဝါးကားတိုင်းထားပြီးမှခရစ်တော်ရဲ့နောက်ကိုလိုက်နိုင်မလားဒီနေ့ကျွန်တော်တို့ရဲ့တက်တာကိုပြန်လဲစမ်းစစ်ဖို့လိုအပ်တယ်ခရစ်တော်မပါရင်ကျွန်တော်တို့ရဲ့လုံးတမယအရာအလုံးကအလကားဖြစ်တယ်ခရစ်တော်ပါရင်တော့အဲ့ဒီလက်ဝါးကားတိုင်းထားတာတော့မှပျော်ပျော်ပါးပါးနဲ့ကျွန်တော်ထားနိုင်မှာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့တက်တာကိုပြန်လဲစမ်းစစ်ရအောင်ရူတာရဲ့ပြောတဲ့စကားပြန်လဲစင်ချင်အောင်မိပါရူတာကဘာပြောလဲနောမီသူ့ရဲ့အမေသူ့နဲ့အမျိုးလုံးဝမတူပေမဲ့သူ့အမေအတွက်ဘာဖြစ်တယ်လဲအမေတည်တဲ့နေရာမှာကျွန်မလည်းတည်မယ်အမေကိုတကြူတဲ့နေရာမှာကျွန်မကိုလည်းတကြူပါအမေရဲ့လူမျိုးကကျွန်မလူမျိုးဖြစ်ပါစေဒီနေ့ခရစ်တော်နောက်လိုက်တဲ့အခါမှာခရစ်တော်ရဲ့အမျိုးကျွန်တော်ကျွန်မရဲ့အမျိုးခရစ်တော်တည်တဲ့နေရာမှာကျွန်မကျွန်တော်ကိုလည်းတည်မယ် commitment ကတိဖျားသခင်စီမှာကျွန်တော်ဘီဖို့စက်ကအနံဖို့အချိန်တာမင်းယုံကြည်သူတွေယူယူနဲ့တာမန်ပုံစံနဲ့ကျွန်တော်တို့နေမယ့်အချိန်မဟုတ်တော့ဘူးဆုတောင်းခြင်းအမှုတော်ဆောင်ချင်းပေးကမ်းချင်းမှလည်းဒီထက်မှကကျွန်တော်စက်ကအနံပြီးမှလှုပ်ရှားရတော့မယ့်အချိန်နောက်ဆုံးတော့ကာလဖြစ်ပါပြီအဲ့ဒါကြောင့်ဒီနေ့ကျွန်တော်ယုံကြည်သူတွေနဲတာမြားတာအရေးမကြီးဘူးဖခင်သခင်ကြည်တာကသူ့အတွက်ဘယ်လောက်အထိစက်ကအနံတယ်လဲသူ့အတွက်ဘယ်လောက်အထိ commitment ပေးနိုင်တယ်လဲဆိုတာဖခင်သခင်ကြည်နေတယ်အခုချိန်မှာမှုတော်ဆောင်မြောက်များစွာရှိတယ်မှုတော်ဆောင်ကျန်းစာကြောင်းထွက်နေမြောက်များစွာသူများပြောတယ်လို့ပြောရင်တော့ BTH တွေတတ်လို့မကုန်တော့ဘူး MDP တွေတတ်လို့မကုန်တော့ဘူးဒါပေမဲ့ဖျားသခင်၌စက်ကအနန္တောကွန်မစ်မန့်ပြီးနိုင်တော့အမှုတော်ဆောင်မှတာလင်အောင်မြင်ခြင်းဖျားသခင်ပြီးမှဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ယုံကြည်သူများအမှုတော်ဆောင်များကျွန်တော်တို့ရဲ့တက်တာမှာဖျားသခင်အတွက်ဘယ်လောက်ထိကွန်မစ်မန့်ပြီးနိုင်တယ်လဲနောမီကရူတာကနောမီအတွက်စက်ကအနန္တဲ့ခါမှာသခင်ယေရှုမွေးဖွားလာတဲ့မျိုးယိုးဖြစ်လာတယ်။ဒီနေ့ကျွန်တော်တို့ခရစ်တော်အတွက်စက်ကအနန္ချင်းအဖြစ်ကျွန်တော်တို့ဘာထူးခြားသောအရာဖျားသခင်ပြုမယ်လဲဆိုတာကိုစက်ကအနန္ရင်းနဲ့ကျွန်တော်တို့စောင့်မျှော်ဖို့စက်ကအနန္ဘုခေါနာယူနိုင်ဖို့ရတဲ့အတွက်ကျွန်တော်ဒီနေ့မှာအားပေးချင်တာဖြစ်ပါတယ်။ဟောကြားသွားတဲ့အရာအားလုံးအရောက်စီတဲ့အတွက်ဖျားသခင်တည်တဖန်ကောင်းချီးပေးပါစေ။အာမင်။အထူးပဲကျေးဇူးတင်လေ။ခင်မြတ်တတ်တလို့ကျွန်တော်ဉာဏ်စေပါသခင်ပြောတဲ့အတိုင်းပြောတတ်စေကျွန်တော်နှလုံးသားရှိတော်နိုင်ဖွင့်ဟာပြီရှိမပူဇော်မိအစွမ်းစားရှိသမျှဖြင့်ကိုတော်ပလင်တော်ချေရင်မကိုကိုယ်နှာရှာရသူ No go
Don't be judging me, good old.